ကျွန်တော်ဒီနေ့မှာတော့ test on blogs ဆိုတဲ့ article လေးကနေပြီးတော့စသွားမှာဖြစ်ပါတယ်ခင်ဗျ။အဲ့တော့ဒီ test on blogs မှာတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီအဲပုံမှန်ပေါ့နော်စာတွေကိုဘယ်လိုထည့်သွားမယ်ဆိုတာလေးတွေကိုပြောသွားမှာဖြစ်ပါတယ်။အဲ့တော့ဒီမှာကဒီအခုဒီနေ့ကျွန်တော်သွားမယ့်အထဲမှာဆိုလို့ရှိရင်ကျွန်တော်တို့က latest comment တွေကိုတုံးပြီးတော့ latest comment တွေကိုတုံးပြီးတော့အဲတက်စာတွေကိုထည့်သွားမှာဖြစ်ပါတယ်အဲ့တော့ဆရာတို့ဆရာမတို့အနေနဲ့တတိထားပေးရမှာကဘာလဲဆိုလို့ရှိရင်ကျွန်တော် latest comment တုံးมาဖြစ်ပါတယ်အဲ့တော့ latest comment တွေကအဲဆရာတို့ဆရာမတို့မရင်းနှီးတဲ့အရာတွေဖြစ်နေတယ်ပေါ့နော်ဒါပေမဲ့မခတ်ပါဘူးလွယ်ပါတယ်ခင်ဗျအဲ့တော့အဓိကကတော့ဘာပဲလဲဆိုလို့ရှိရင်ဆရာတို့ဆရာမတို့အဲဒီမသိတာလေးရှိလို့ရှိရင် online အနေနဲ့ share တက်ဖို့ပဲအရေးကြီးပါတယ်ခင်ဗျအဲ့လိုအဲကျွန်တော်တို့ online အနေနဲ့ပြီးတော့ share နိုင်မယ်ဆိုလို့ရှိရင်တော့အလွယ်ကူလောလောကူကူအဆင်ပြေပြေနဲ့မြန်မြန်တွေ့နိုင်မှာဖြစ်ပါတယ်ခင်ဗျ။အော်ဒီ latest comment နဲ့ပတ်သက်တာလေးတွေကိုကျွန်တော်အနေချင်းပြောပြပါမယ်ခင်ဗျ။အဲ့တော့ကျွန်တော်ဒီ latest မှာတော့ကျွန်တော်တို့ latest software တွေအမျိုးမျိုးရှိပါတယ်။ဒါပေမဲ့ကျွန်တော်ကတော့ latest နဲ့ပတ်သက်လာလို့ရှိရင်ကျွန်တော်အခုတုံးလက်ရှိတုံးနေတာကတော့ဒီ overleaf.com ကိုပဲကျွန်တော်တုံးပါတယ်။အဲ့တော့ overleaf.com ကတော့ကျွန်တော်တို့အော်ဒီကိုယ့်ရဲ့ email ပေါ့နော်ကိုယ့်ရဲ့ email addressတခုရှိုံနဲ့ line ပေါ်မှာဖွင့်ထားလို့ရတဲ့အရာအဲ account တခုဖွင့်ပြီးတော့ဒီ overleaf မှာပဲ latest နဲ့ပတ်သက်တဲ့ file တွေကိုရိုက်လို့ရတဲ့အရာလေးဖြစ်ပါတယ်အဲ့တော့တကယ်လို့ကျွန်တော်တို့တင်နန်းပြီးသွားလို့အချိန်ရှိရဆိုလို့ရှိရင်ကျွန်တော် latest နဲ့ပတ်သက်တာကိုနောက်ဆုံးရမှာပြောပေးမှာဖြစ်ပါတယ်ခင်ဗျအဲတကယ်လို့အချိန်မရှိဘူးဆိုလို့ရှိရင်လည်းစိတ်မပူပါနဲ့ကျွန်တော် latest အကြောင်းကိုပြောထားတဲ့ video file လေးရှိပါတယ်ဒီကျွန်တော်ရဲ့ဒီ YouTube channel ကနေဆရာတို့ဆမားတို့ share ကြည့်လို့ရပါတယ်ခင်ဗျအော် latest မှာတော့ကျွန်တော်တင်ချာနဲ့ပတ်သက်တဲ့ comment လေးတွေကိုဘယ်လိုတောင်းလဲဆိုတာကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ခင်ဗျ။ဥပမာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့က equation တစ်ခုရိုက်တော့မယ်။ဒါမှမဟုတ်လို့ရှိရင် latest မှာကျွန်တော်တို့ဒီစာရိုက်နေနေပေါ့နော်။ဥပမာဆိုလို့ရှိရင် there is an equation ပေါ့နော် there is an ordinary differential ODE ရှိတယ်ဆိုပါဆိုခင်ဗျာ။အဲ့တော့အဲ ODE တစ်ခုရှိတယ်။ search တက်ဘယ်လိုမျိုးလဲဆိုတော့အဲ့ဒီ ODE ရပါပေါ့နော်။ပြောတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့တင်ချာ term တစ်ခုရိုက်တော့မယ်ပေါ့။အဲ့တော့တင်ချာ term တစ်ခုရိုက်တော့မယ်ဆိုလို့ရှိရင်ကြတော့အဲကျွန်တော်တို့ဘာကိုသုံးရတယ်လဲဆိုတာကိုပထမအဆုံးပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ။အဲ့တော့ဒီတင်ချာ term တွေကိုရိုက်တဲ့အခါမှာတော့ကျွန်တော် latest မှာတော့ဘာ command တွေကိုတုံးလဲဆိုလို့ရှိရင်ဒီ dollar sign တင်ကြီးသားလေးကိုတုံးပါတယ်အဲ့တော့ကျွန်တော်တို့ဒေါ်လာဆိုင်တင်ကြီးသားလေးတွေကိုတုံးပြီးတော့ရိုက်ပါတယ်အဲဥပမာဆိုရင်ခုနကကျွန်တော်ပြောနေတဲ့မဒေးဆန် ODE ODE တခုရှိတယ်အဲ့ဒီ ODE က search တက်ဘယ်လိုမျိုးလဲဆိုတော့ပေါ့နော်အဲကျွန်တော်က ODE function တခုပြောတော့မယ်ဥပမာဆိုရင်ကျွန်တော်ဒေါ်လာဆိုင်လေးတင်ကြီးသားလေးထည့်လိုက်တယ်ပေါ့အဲ့တော့ဒီဒေါ်လာဆိုင်တင်ကြီးသားထည့်တဲ့တဘောကဘာလဲဆိုကျွန်တော်တို့ကတင်ချာ term နေရိုက်မှာလို့ပြောတာ ਨੇ အတူတူပါပဲဥပမာဆိုလို့ရှိရင်အဲ DH by DT ရိုက်မယ်ပေါ့အဲ့တော့ DH by DT က fractional number ပေါ့ဒါဆိုလို့ရှိရင်ကျွန်တော်ကဘာလုပ်လဲဆိုရင်ဒီမြင်းဆောင်လေးခံပြီးတော့အဲ FRAC လို့ရိုက်ပါတယ် FRAC လို့ရိုက်လိုက်ဒီမှာဆိုရင်သူက FRAC ဆိုပြီးတော့တွန်ကုန်လေးနှစ်ခုနဲ့ကြာပါတယ်အဲ့တော့သူ့ကိုယူလိုက်မယ်ဒါဆိုသူ့အဓိပ္ပာယ်ကဘာလဲဆိုရင်ဒါကျွန်တော်တို့ fraction အပိုင်းကိန်းယူမယ်ဒီအရှိရတွန်ကုန်နှစ်ခုပိတ်ထားတာဒီ binary နောက်ကတွန်ကုန်နှစ်ခုပိတ်ထားတာဒီ binary အဲ့မှာကျွန်တော်က dx by dt ဆိုလို့ရှိရင်ကျွန်တော်ကဟိုကောင်ကြတော့ dt လို့ရေးလိုက်မယ်ရေးပြီးတော့ဘာထည့်မှလဲဆိုရင် equal to မြင်းများချင်းအဲ့ကောင်ကဘာနဲ့ညီမှာလဲအဲ့တော့ဘာနဲ့ညီမှာလဲဆိုရင်ဥပမာပေါ့နော်ဥပမာ a square a square ဆိုမှတ်လက်အတိုင်းပါပဲသူက cap လေးထည့်ရတယ် a square plus 3y square ဆိုပါဆိုခင်ဗျအဲ့တော့ဆိုရင်ကျွန်တော်တို့ကဒီလိုလေးရေးလိုက်မယ်အဲ့တော့ရေးပြီးတော့ကျွန်တော်ကဒီကောင်ကိုဘာလုပ်လဲဆိုလို့ရှိရင်ဒီဘက်ဒီကျွန်တော်တို့ဒီwav file compile လုပ်တဲ့နေရာမှာ wav file pdf file ပေါ့ pdf file compile လုပ်တဲ့နေရာမှာကျွန်တော် recompile ဆိုပြီးလုပ်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်ရဲ့ equation က dsn ode ode dh by dt equal to a square plus 3y square ဆိုပြီးရလာမှာဖြစ်ပါတယ်ခင်ဗျအဲ့တော့ဒါပါလဲဆို latest comment ကိုတုံးပြီးတော့ရေးလိုက်တာပါအဲ့တော့တကယ်လို့ပေါ့နော်ကိုယ်မှာကျွန်တော်တို့ဒီ latest comment ကအဲကျွန်တော်တို့ latest comment လေးကဘယ်လိုဖြစ်နေလဲဆိုလို့ရှိရင်ပေါ့နော်အဲ pine နေ
ဥမာပိုင်နေပေါ့ကျွန်တော်ရေးတဲ့အခါမှာ equation ရေးတဲ့အခါမှာပိုင်နေပါနေတယ်ဆိုရင်ဘယ်လိုရေးကြမလဲပေါ့အဲ့တော့ဘယ်လိုရေးမလဲဆိုရင် latest ကလွယ်ပါတယ်ခုနလိုပဲ dollar sign လေးကျွန်တော်တို့အတင်းချတန်းမြိုက်တော့မယ်ဆိုရင်ဒီ dollar sign လေးနှစ်ခုကြားထဲမှာပဲရိုက်ရမယ်ဥမာကျွန်တော်ပိုင်ရိုက်ချင်တယ်ဆိုရင် backslash လေးထည့်မယ်ပြီးရင် pi လို့ရေးမယ်ဒါပိုင် command မှာအဲ့တော့2ကိုကျွန်တော်ဒီဘက်မှာခုနလိုမျိုးပဲဒီ recombine လေးပြန်လုပ်ကြည့်မယ်ဘာဒီမှာပိုင်လေးရလာမှာဖြစ်ပါတယ်ဆရာတို့ဆရာတို့မြင်လာမှဖြစ်ဒီဒီနောက်ဆုံးမှာပေါ့နော်ဒီနောက်ဆုံးမှာဒီမှာပိုင်ဆိုတာလေးပါလာပါတယ်အဲ့တော့ဒါပါလဲဆိုလို့ရှိရင်ကိုကဒီအဲဒီ latest comment ကိုတောင်းမယ်ဆို latest comment ကဒီ best let dollar အဓိက mathematical time ရိုက်တော့မယ်ဆိုရင် dollar sign လေးပေါ့နော်ဒီ dollar sign နှစ်ခုကြားမှာရိုက်ရတယ်ဟိုပိုင်ဆိုရင် backslash ပိုင်ရိုက်တယ်ဥမာဆိုလို့ရှိရင်ကျွန်တော်တို့ကအဲ alpha ဆိုရင်လည်း backslash alpha alpha ဆိုပြီးတော့ရေးလိုက်မယ်အဲရေးပြီးတော့သူ့ကိုပြန်ပြီးတော့ကျွန်တော်တို့ဒီ recombine ပြန်လုပ်ကြည့်လို့ရှိရင်ခုနလိုပဲ alpha ရလာမယ်ပေါ့။အဲ့တော့ဒါအရန်ကိုလွယ်ကူတဲ့ comment ဖြစ်ပါတယ်။သူကအဲကျွန်တော်တို့မခတ်ပါဘူးခင်ဗျ။ဒီမှာ pi alpha ထွက်လာပါတယ်။အဲ့တော့ဒီ latest ကိုအဲဆရာဆရာမတို့အချိန်ယူပြီးလေ့လာမယ်ဆိုလို့ရှိရင်တော့အဲအဆင်ပြေပြေနဲ့သုံးနိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျ။ဒီတဲ့ခါကျတော့အဲနောက်တစ်ခုကကျတော့ဗာလဲဆိုရင်ဥမာဆိုလို့ရှင်ပေါ့เนาะကျွန်တော်တို့ဒီ alpha ဥမာကျွန်တော်တို့အကြီးတေးရှိတယ်ပေါ့ဒါဆို alpha အကြီးလိုချင်ဘယ်လိုလုပ်မှာလဲပေါ့ဒါဆိုရင် alpha အကြီးရေးခဲ့ရင်ကျွန်တော်တို့က al ph ကို a မှာအကြီးရေးခဲ့ပါအဲ့လိုပဲ pi အကြီးလိုချင်တယ်ဆိုလို့ရှင်လည်းဘာလုပ်မှာလဲကျွန်တော်တို့ကဒီ pi ကို p ကိုအကြီးနဲ့ရေးခဲ့ပါမယ်ဒါဆိုလို့ရှင် alpha အကြီး pi ဒီ pi အကြီးဆိုပြီးတော့ရလာမှာဖြစ်ပါတယ်ခင်ဗျာဒီမှာကျွန်တော် recombine လုပ်လိုက်တယ်ဆိုရင်ဒီမှာဒီမှာ pi အကြီးဟောပြီးတော့alpha အကြီးကပျောက်သွားတယ်ဒီကျွန်တော်ပြန်ရှာပြပါမယ် sorry alpha အကြီးမရှိဘူးအကြီးရှိတာကဘယ်လိုရှိရလဲဆိုလို့ရှိရင်ကျွန်တော်တို့အာဒီတီတာပေါ့နော်တီတာဆိုရင်အကြီးရှိရဲဒါဆိုရင်အဲကျွန်တော်တီတာအကြီးရေးမယ်ဆိုရင် DHE TA ပေါ့နော်ဒါတီတာအကြီးကိုကျွန်တော်ရေးလိုက်တယ်ပြီးပြီးတော့ဒီမှာဒီ combine လေးပြန်လုပ်ကြည့်မယ်ဟုတ်လားယဒီမှာတီတာအကြီးရလာမှာဖြစ်ပါတယ်တကယ်လို့ကိုကအသေးလိုချင်တယ်ပေါ့အသေးလိုချင်ရင်ဘာလုပ်မှာလဲခုနကကျွန်တော်ပြောခဲ့တဲ့အသေးနဲ့ရင်အဲ့လိုပဲပေါ့နော်ကျွန်တော်တို့မှာဥပမာဆိုလို့ရှိရင်အဓိကကတော့ fine ဆိုတာလေးပေါ့ကျွန်တော်တို့ fine မှာအများကြီးရှိတယ်ဥပမာဆိုရင် phi 5ဒါက fine အသေးကိုရိုက်ထားတာကျွန်တော်အဲ့လိုမျိုးပဲနောက်ထပ်ဘာရှိကြလဲဆိုလို့ရှိရင်ကျွန်တော်တို့ fine အကြီးရှိတယ်ဒါက fine အကြီးကိုရိုက်ထားအဲ့တော့ variable fine ဆိုတာလေရှိတယ်ကျွန်တော်တို့ပေါ့နော် variable fine ဆိုရင်တော့ဘယ်လိုရိုက်မှာလဲပေါ့တော့ရှေ့မှာ v ထည့်လိုက်မယ် v ထည့်ပြီးတော့ဘာလုပ်မှာလဲဆိုရင် phi fine ဆိုပြီးတော့ရိုက်လိုက်မယ်ဟော var ပေါ့နော် v တခုလည်းမဟုတ် var phi ဆိုပြီးတော့ရိုက်လိုက်မယ်အဲဒါဆိုရင် variable fine ဒါဆိုရင်ဒီမှာကျွန်တော်၃ခုရိုက်ထားတယ် fine ရယ် fine g ရယ် variable fine ရယ်ပေါ့နော်၃ခုရိုက်ထားတယ်ရိုက်ပြီးတော့သူ့ကိုဒီမှာ recombine လေးလုပ်လိုက်ရင်ဒီမှာကြည့်ကြည့်ပါ fine တေး fine g ပြီးတော့ variable fine ဆိုပြီးတော့ကျွန်တော်တို့သုံးမျိုးရလာမှာဖြစ်ပါတယ်အဲ့တော့ဒါကဘာလဲဆိုလို့ရှိရင်ဒီကျွန်တော်တို့ဒီlattice command ကိုသုံးတာပေါ့နော်အဲ့ဒီမှာဥပမာ square ဆိုရင်ကျွန်တော်တို့က x cap square ရေးတယ်ဟုတ်ပြီဒါဆိုရင်ပေါ့နော်ဥပမာကျွန်တော်မေးစရာရှိလာပေါ့ဥပမာ x2 x3 အောက်ကအစွဲလေးဆိုပါစို့ဘယ်လိုရေးမလဲပေါ့ x2 ဆိုရင် x အောက်က underscore လေးထည့်မယ်အမ1ထည့်လိုက်ရင်ဒါ x1 ကိုပြောတာပါအဲ့တော့ x1 equal to ဥမာကျွန်တော်က 4a1 square ဆိုပါဆိုဒါဆိုရင် a ပြီးတော့ကျွန်တော်တို့က1ထည့်ချင်တဲ့အတွက် underscore 1ပြီးရင် cap ထည့်ပြီး square ထည့်ပါမယ်အဲ့တော့ဒီကောင်ဆိုရင်ဒါဒီ a1 and ဒီ a1 ကိုရေးတာကကျွန်တော် underscore နဲ့ရေးတယ်သူ့ကို square ထည့်ချင်တော့ cap ထည့်တယ်အဲ့တော့ a1 underscore 1 a underscore 1 cap 2လို့ရေးတယ်ပေါ့ဗျာဒါဆိုရင်ကျွန်တော်တို့ဘယ်လိုထွက်လာမလဲဆိုတာကြည့်ကြည့်အောင်ဒါဆိုရင်ဒီမှာဆရာတို့ဆရာမတို့မြင်တဲ့အတိုင်း h1 equal to 4a1 square ဆိုပြီးထွက်တာကိုတွေ့ရမှာဖြစ်ပါတယ်။အဲ့တော့ကိုကအပေါ်အောက်ကိုအစွဲပါတယ်ဆိုရင် underscore 1 cap square အဲ့လိုရင်းရင်မရေးဘူး။ဒီလိုရေးချင်လည်းရတယ်။ဘယ်လိုလဲဆိုလို့ရှိရင်ကျွန်တော် a1 square ပြီးမှ underscore 1လို့ရင်းရင်လည်းအတူတူပဲပေါ့နော်။ a square underscore 1လို့ရင်းရင်လည်းခုနလိုပဲထွက်မှာဖြစ်တယ်။အဲ့တော့အဲ့နှစ်ခုကတော့ဒီ underscore နဲ့အပေါ်အောက်နှစ်ခုစလုံးအစွဲရှိရင်တော့ကျွန်တော် underscore ကိုအရင်ရေးရေး power ကိုအရင်ရေးရေးထွက်လာမှာကတော့အတူတူပဲဖြစ်ပါတယ်ခင်ဗျာ။
ဒါကပါလဲဆိုလို့ရှိရင်ကျွန်တော်အောက်မှာအဆွဲလေးတွေပါလို့ရှိရင်ရေးပြတာပါအဲ့လိုပေါ့နော်ဒီ data command လေးတွေကိုဒီလိုသုံးပြီးတော့ကျွန်တော်တို့ကလေ့လာအဲဒီမှာဒီ MATLAB software ကိုရေးတဲ့အခါမှာစာရေးတဲ့အခါမှာဟိုတနေ့ရဆိုရင်ဇာတ်လုပ်ဆရာမတို့ပြဿနာဖြစ်တယ်ဘာပြဿနာလဲဆိုမှာ pi ကိုကျွန်တော်တို့က pi ပဲရေးလို့ရတယ်ဟိုမှာ alpha ဆိုရင်လည်း alpha ပဲရေးလို့ရတယ်ပုံမှန်ပြောတာနော်ကျွန်တော် program run ရင်တော့ဒီ alpha တွေ beta တွေ gamma တွေ theta တွေကိုသင်္ကေတနဲ့ရေးလို့မရပါဘူးဒါပေမဲ့ပုံမှန်ကိုကစာအနေနဲ့ထည့်ချင်တယ်ကျွန်တော်တို့ဆွဲနေတဲ့ပုံမှန်ဒီ MATLAB မှာပုံဆွဲနေတယ်ဆွဲနေပြီးတော့အဲ့ဒီပုံမှာစာအနေနဲ့ထည့်ချင်တဲ့ခါကျရင်ဒီ command လေးတွေသုံးပါမယ်ဥပမာဆိုရင်ဒါကျွန်တော်တို့ရဲ့ဒါ test ပုံပေါ့နော်ဒီမှာဆိုရင်ကြည့်ကြည့်ပါဥပမာဒီမှာသူရေးထားတယ် exponent of minus 48 square sin q 3 pi x ဒီမှာဆိုရင်ဒီမှာ pi ဆိုတဲ့တင်္ကေတလေးပါလာပြီအဲ့တော့2ကိုပေါ့နော်ဒီလိုမျိုးပုံလေးဖြစ်အောင်ဒီလို pi ဆိုတာလေးပုံမှာပေါ့ဒီပုံမှာဒီလို pi ဆိုတာလေးပေါ့ပါလာအောင်ပြီးရင်ဒီမှာ h square ဆိုရင်လည်း square ကအပေါ်တက်သွားအောင် q က power လိုမျိုးအပေါ်တက်သွားအောင်ဒီမှာ yn ဆိုလဲ yn အောက်မှာအစွဲလေးပါအောင်ပေါ့နော်ဘလို command ပေးမှလဲဆိုရင်ခုနကကျွန်တော်ပြောခဲ့တဲ့ latest command တွေကိုသုံးပြီးတော့မှရေးသွားမှာဖြစ်ပါတယ်အဲ့တော့ကိုက latest command တွေကိုမသိဘူးအဲ့တော့မသိရင်ဘလို့လုပ်မလဲအဲ့တော့မသိရင်ဘလို့လုပ်မလဲဆိုရင်ကျွန်တော် Google ရှိပါတယ် Google မှာဥပမာဆိုလို့ရှိရင်ကျွန်တော်ကဒီ integration sign ကိုရိုက်ချင်တယ်ပေါ့ဒီ latest မှာဘယ်လိုရိုက်ရမလဲဒါဆိုလို့ရှိရင် how to type integration symbol in latest ဆိုပြီးတော့မေးလိုက်ရင်ဒီမှာအများကြီးကြားလာပါတယ်ဒီမှာပေါ့နော် integration symbol ကဘယ်လိုရှိတယ်ဆိုတာလေးသူပြတယ်ဒါပေမဲ့ကျွန်တော်က in latest ဖြစ်တဲ့အတွက် latest မှာပဲသုံးရမှာဖြစ်ပါတယ်ဒါကြောင့်ဒီမှာဆို integration sum and limit overleaf online latest editor ဆိုတာလေးရှိပါတယ်အဲ့တော့ဒါဆိုရင်ပို့ပြီးတော့တည်ချာတယ်ဒီမှာ latest ပါတယ်ဒီကောင်ဆိုလို့ရှိရင်ဒါ latest နဲ့ဆိုင်တာမပါဘူးเนาะဒါဆိုရင်သူ့ကိုကျွန်တော်တို့မသုံးဘူးဒီမှာကိုကစာအုပ်နည်းနည်းလေးဖတ်ကြည့်လိုက်တာနဲ့ latest နဲ့ဆိုင်တာပါလို့တယ်ဆိုတော့ clip ပြီးတော့နှိပ်လိုက်မယ်ဆိုဒါဆိုရင်ဒါခုနကကျွန်တော်သုံးနေတဲ့ overleaf website ပဲအဲ့ဒီ website မှာပဲဒီမှာ integral ကြောင်းသူပါတယ်အဲ့တော့ integral ကိုလိုချင်ရင်ဒီမှာ \int ပြီးရင်ကျွန်တော်တို့ underscore lower limit ထည့်မယ်ပြီးရင် cap လေးပါမယ် upper limit ထည့်မယ်ပေါ့နော်ဒီလိုတုံ့ဝင်လေးနဲ့ရေးပေးမယ်ဆိုလို့ရှိရင်ရပါတယ်ဆိုပြီးတော့သူကဥပမာပြထားတယ်ဥပမာဒီမှာဆိုရင်သူပြထားတယ်เนาะ \int a ဒီမှာ power လေးနဲ့ဒီ cap ပေါ့နော် cap b ဒါက lower limit ဒါက upper limit ပြီးတော့ x cap 2ဆိုတော့ရေးထားတယ် \dx ဆိုရေးတယ်အဲ့တော့ဒီမှာထွက်လာတော့ integral a to b a square dx ဆိုပြီးထွက်တယ်ပေါ့အဲ့တော့ဒါ latest တင်ကြတာကို online မှာပဲအလွယ်တကူကိုပါသိချင်တယ်ဆိုတာကို share လုပ်ရတယ်အဲ့တော့မခက်ပါဘူးဒါပေမဲ့အခုကျွန်တော်ပြောနေတဲ့ latest တင်ကြတာဒီ programming run တဲ့အခါမှာဘယ်နေရာမှာသုံးမှာလဲလို့မင်းရင် programming မှာမသုံးပါဘူးကျွန်တော်တို့ပုံဆွဲတဲ့အခါမှာပုံဆွဲတဲ့အခါမှာပုံမှာစာရေးတဲ့အခါမှာဒီ pi နဲ့ integration နဲ့ power တွေအောက်ကကျွန်တော်တို့ဒီx1y1 yn နဲ့ရေးတဲ့အခါမှာအောက်မှာရှိတဲ့အစွဲလေးဒီ lower case ကိုရေးတဲ့အခါမှာအဆင်ပြေအောင်ပေါ့နော်ကျွန်တော်တို့ကဒီပုံအတွက်သုံးမှာဖြစ်ပါတယ်ဒီ programming ဆွဲတဲ့အခါကြလို့ရှင်တော့တုံးလို့မရပါဘူးခင်ဗျာဒါလေးကိုတော့သတိထားပြရပါမယ်အဲ့ဒါကြိုင်အဟိုဟိုဟာဒီ programming ဆွဲတဲ့နေရာမှာလည်း pi နဲ့ alpha တွေ beta တွေကိုသင်္ကေတတွေနဲ့ထည့်လို့ရတယ်လို့ထင်နေမှာဆိုလို့ကျွန်တော်ပြောပြတာပါအဲ့တော့ programming ဆွဲတဲ့အခါမှာ pi နဲ့ alpha တွေ beta တွေ gamma တွေကိုသင်္ကေတအနေနဲ့ထည့်လို့မရပါဘူးကျွန်တော်တို့တုံးထားတဲ့ဒီစာနဲ့ပဲရေးလို့ရတယ်ဒါပေမဲ့ကိုကပုံမှန်စာရေးတော့မယ်ပုံမှန်နာမည်ပေးတော့မယ်ဆိုလို့ရှိရင်တော့ latest command သုံးပြီးတော့သူ့ရဲ့တင်္ကေတတွေကိုသုံးလို့ရပါတယ်ခင်ဗျအဲ့တော့ဒါကဒီနေ့ကျွန်တော်တွားမယ့်ဟာအတွက်အစပြုလိုက်တာဖြစ်ပါတယ်အဲ့တော့အခုအဲကျွန်တော်ပြောလိုက်တာနဲ့ပတ်သက်ပြီးတော့ဗောနော်ဆရာဦးဆမားတို့မေးချင်တာရှိတယ်ဆိုလို့ရှိရင်မေးလို့ရပါတယ်ခင်ဗျာဟုတ်ဆရာဆမားတို့မေးချင်တာရှိလို့ရှိရင်မေးလို့ရပါတယ်ဗျ။ဟုတ်ကဲ့ဆရာမေးတင်ပါတယ်။ဟုတ်ကဲ့ပါခင်ဗျာဟုတ်။ဟုတ်ကဲ့ဆရာကျွန်တော်ကမနေ့ကအဟောင်းမေးချင်တာဆရာ2014လေ2014ဘာရှင်းမှာကျွန်တော် 12.9 ကလေလုံးလို့မရဘူးဖြစ်နေပါတယ်ဆရာ။ 12.9 Article 12.9 ဟုတ် plot plot property မှာလေဟုတ်။ဟုတ်ကဲ့ခင်ဗျာဟုတ်။ဟုတ်ကဲ့ပါဗျာ2014ဘာလုံးမရဘူးဖြစ်နေတယ်ဟုတ်ဆရာ။ဟုတ်ကဲ့ပါဗျာဟုတ်။ကျွန်တော်2014ဘာချင်းတော့မတုံးဘူးတော့မသိဘူးပြဆမဟုတ်အဲဘလူးဖြစ်တယ်ဆိုတော့ဟိုဒီတရားတိုင်းတော့တစ်ချက်ပြန်စမ်းကြည့်ပါပဲဆမဒီလိုလုံးမရတယ်တကယ်တမ်းတော့ကျွန်တော်တို့ဒီ article 12.9 ကကျွန်တော်တို့ပုံစံတွေတော့ဖို့တော့တိတ်ပြီးတော့အဲကျွန်တော်တို့တုံးကြမရှိဘူးဘာဖြစ်လဲဆိုတဲ့ခါကျတော့ကျွန်တော်တို့ကအဓိကကဒီ color တွေ line style တွေကကို programming ရေးခဲ့ရင်ပေါ့နော်
ဒီ N5 မှာသွားပြီးတော့ဘာရောင်းလို့ချင်းနဲ့အဲပြီးတဲ့ခါကျတော့ဘာကာလာလို့ချင်းနဲ့ပြီးရင်ဘယ်အနေအမှာအမှတ်လို့ချင်းနဲ့ဆိုတော့တခါလေးပေးခဲ့ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့အဲဒီကောင်ကိုအများကြီးတုံးစရာမလိုဘူးဒါကတော့အဲသူကတော့ဒီထဲမှာပါလာတော့တကယ်လို့ကိုဒါတွေကိုပြင်ချင်းဘယ်လိုပြင်လို့ရတယ်အဲ့တော့ကျွန်တော်တို့ကတော့ဒီ N5 ထဲမှာရေးထားတာဖြစ်ဆိုရင် N5 အလွယ်တကူပြင်လို့ရလို့ N5 ထဲမှာပဲတော့ပြင်လို့ရတယ်ပေါ့နော်ဒါကဟိုကိုကတိထားရင်ရပါတယ်အဲ့တော့ font size တွေပါလေဆိုတော့လည်းတခါလေးချိန်ပြီးတော့ထည့်ခဲ့လို့ရတယ်အမှဒီနေ့ဆိုရင်ကျွန်တော်တို့ဒီ font size ဘယ်လိုတုံးလို့ရတယ်ဆိုတော့လေပြောသွားမှာပေါ့နော်ဒီ letter format နဲ့တွားရင်ဘယ်လိုတုံးလို့ရလဲဆိုတာလေးပြောသွားမှာပေါ့ဟုတ်ဟုတ်ကဲ့ပါဆရာကျေးဇူးပါဆရာဟုတ်ကဲ့ပါခင်ဗျာဟုတ်ဟုတ်ဆရာဆမတို့မေးဆရာရှိရင်မေးလို့ရပါတယ်ခင်ဗျဟုတ်ဆရာဆမတို့မေးဆရာရှိရင်မေးလို့ရပါတယ်ခင်ဗျာတကယ်လို့မရှိရင်တော့ကျွန်တော်ရှေ့ဆက်မှာမို့လို့ပါခင်ဗျာရှိရင်မေးလို့ရပါတယ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဗျာဥပါလိဟုတ်လားဆရာဥပါလိကရတော့ဆရာဟိုမေးကိုမေးကောင်းရှိတာနဲ့သူ့ကိုဟွာလိုပဲဒင်းတော့လိုပဲဟိုဟာ sign up လုပ်ပြီးတော့လုပ်လို့ရလားဆရာဟုတ်ကဲ့ပါခင်ဗျာဟိုဒီ TikTok တို့ကျွန်တော်တို့ဒီ Facebook တို့လိုမျိုးပါပဲသူကဒီ account တစ်ခုဖွင့်ရမှာပေါ့ဗျာသူကတော့ Gmail နဲ့လက်ခံတယ် mail ဆိုရင်လက်ခံတယ်ပေါ့ဗျာ Gmail မှာမဟုတ်ကျွန်တော်တို့ Yahoo mail လည်းရတယ်တခြား Outlook mail လည်းရတယ် email ပေါ့နော်ဘယ် email မဆိုလက်ခံပါတယ်ခင်ဗျာအဲ့တော့ခုစီမှာ email တစ်ခုရှိထားတယ်ဆိုလို့ရှိရင်အဆင်ပြေတယ်လေ email နဲ့ချိန်ပြီးတော့ account ဖွင့်လို့ရပါတယ် account ရှိရင်သူကလုပ်လို့ရသွားပြီဗျာဟုတ်ကဲ့ပါဆရာဟုတ်ဟုတ်ဆရာဆမတို့မေးစရာရှိရင်မေးလို့ရပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာဟုတ်အခုကျွန်တော်ဆက်ပြီးတော့ဒီအခုဒီကျွန်တော်တို့ဒီနေ့ article 12.8 မှာတော့ကျွန်တော်တို့ဒီ plot မှာ test တွေဘယ်လိုပေးရမလဲဆိုတာလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျအဲ့တော့ဒီထဲမှာတော့ကျွန်တော်တခါတည်း exam 12.1 ကိုသွားမှာဖြစ်ပါတယ် exam 12.1 မှာရှိတဲ့ letters နဲ့ဘယ်လိုမျိုးပေးလို့ရလဲဆိုတာလေးကိုသွားမှာဖြစ်ပါတယ်ဘာဖြစ်လဲဆိုရင်ဒါကကျွန်တော်တို့အကုန်လုံးအတွက်အဆင်ပြေဆုံးနဲ့အလွယ်ကူဆုံးဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်ခင်ဗျအဲ့တော့ကျွန်တော်ကဒီမှာ N5 လေးတစ်ခုကိုအတစ်တိဆောက်ပါမယ်အဲ့တော့ N5 လေးတစ်ခုကိုအတစ်တိဆောက်မယ်အတစ်တိဆောက်ပြီးတော့မှကျွန်တော်အတစ်တိဆောက်ပြီးတော့ရေးသွားမှာဖြစ်ပါတယ်ခင်ဗျအဲ့တော့ exam 12.1 မှာတော့ဒါသူကတော့ percent အနေနဲ့စပြီးတော့စာလေးတွေကိုရေးထားတယ်ပေါ့နော်ဥပမာဆိုလို့ရှိရင်ဒီမှာသူကပြောထားလဲဆိုရင် letters plot လို့ပြောထားတယ်အဲ့တော့သူကတော့စာအရှိတွေရေးထားတယ်ကျွန်တော်တော့အများကြီးမသိတော့ဘူးဒါ letters တုံးပြီးကျွန်တော်တို့က plot လုပ်မှာဖြစ်တဲ့အတွက် letters plot ပဲကျွန်တော်ပြောထားမယ်ပြီးတော့ကျွန်တော်တို့ကဒါ first ပေါ့နော်ပထမအဆုံးတိုင်းလုပ်တဲ့အတွက်ကြောင့်မလို့ first set လို့ပဲကျွန်တော်ထားခဲ့မယ်အဲဒါကတော့စာတွေကတော့ကိုကြိုက်တယ်လို့ရေးလို့ရတယ်အဲ့မှာသူက set ဆိုပြီးတော့စာအဲ့တော့ setဆိုတဲ့အဓိပ္ပာယ်ကတော့ဘာလဲဆိုရင်ကိုကဒီဒီကိုလောက်တော့မဲ့အရာမှာကို define လုပ်ပေးတာပေါ့ဘာဆိုရင်ဘလိုလိုချင်တယ်ဘာဆိုရင်ဘလိုလိုချင်တယ်ဆိုပြီးတော့ပြောတာပါအဲ့တော့ဆရာဆမတို့2000 version မှာတော့ set ဆိုပြီးတော့0ထည့်ခဲ့ရပါမယ် set 0လို့ပေးရပါမယ်အဲ2000ဒီ14တို့15တို့ထင်တယ်ဗျအဲ့ဒီဟောင်းတွေကြတော့ GROUP ဆိုတဲ့ဒီ command ကိုပေးခဲ့ပါမယ် group group ပေါ့နော် group group command လေးကိုပေးခဲ့မယ်ပေးခဲ့ပြီးတော့မှဒီdefine လောက်သွားမှာပေါ့အဲ့တော့ကျွန်တော်ပြန်ပြောပါမယ်2000 version မှာတော့0ထည့်มาရပါမှာ set 0ဆိုထည့်မယ်ထည့်ပြီးတော့มาဘာလောက်มาလဲဆိုလို့ရှိရင်ဒီ FAUND dead for ပေါ့เนาะ dead for exist to exist ကို define လုပ်မယ် found siteဒါကျွန်တော်တို့ဒီ dead for မှာတုံးတဲ့ found ပေါ့เนาะဒီ found ရဲ့ size ကို define လုပ်မယ်အဲ့တော့ဘယ်လောက်ယူခဲ့လဲဆိုရင်ဒီမှာသူက16ယူခဲ့တယ်ပြီးတော့နောက်တစ်ခါ set 0နောက်တစ်ခုကသူဘာကိုပြောင်းมาလဲဆိုလို့ရှိရင် test font size ဒါအပေါ်က exist မှာရှိတဲ့ font size ပါဒီဝင်ရိုးမှာရှိမဲ့ font size ကိုသူက exist font size လို့ထားခဲ့တယ်နောက်တစ်ခုကကြတော့ဒီ
blue อยู่มาเลยဆိုလို့ရှိရင်ဒီတစ်ခါကျတော့ကျွန်တော် test ပေါ့เนาะဒီမှာကျွန်တော်တို့ပုံမှာရေးတော့မယ် test စာပေါ့စာရဲ့ form size ကိုကြတော့ test form size လို့ကျွန်တော်တို့ define လုပ်ပါတယ် default test form size ပါသူ့ကိုတော့ဘယ်လောက်ထားခဲ့လဲဆိုလို့ရှိရင်ဒီမှာ20လို့ထားခဲ့ပါတယ်အဲ့လိုထားခဲ့တယ်အော်ထားခဲ့ပြီးတော့နောက်တစ်ခုကဘာလုပ်လဲဆိုရင် set ပြန်ရေးပါတယ် set 0, ဘာလို့ရေးလဲဆိုရင် that for interpreter ပေါ့အဲ့တော့ဒီမှာဒီ default interpreter ကတော့ဒီကျွန်တော်တို့ဒီပုံမှာပေါ့နော်ဘာကိုသုံးပြီးတော့ဖော်ပြသွားမှာလဲဆိုလို့ရှိရင် latest software ကိုသုံးပြီးတော့ဖော်ပြသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်က latest လို့နောက်မှာထည့်ခဲ့ပါတယ်အဲ့တော့ဒီမှာ size လောက်တာကတော့ကျွန်တော် exist မှာလာမဲ့1 2 3ဆိုရယ် font size လေးကိုပြင်တယ်ပြီးတဲ့ခါကျတော့ဒီကျွန်တော်တို့ပုံမှာရှိတဲ့ဒီစာပေါ့ပုံမှာထည့်မဲ့စာရဲ့ font size ကို define လုပ်တယ်နောက်တစ်ခါကျကိုသုံးမဲ့ဒီ font size မှာကျွန်တော်တို့ဘာကိုသုံးမှာလဲပေါ့နော်ကိုသုံးမဲ့ဒီ command ကိုပြောတယ်ကျွန်တော်တို့သုံးတော့မှာ latest command ကိုသုံးတော့မှာဖြစ်ပါတယ်အဲ့လိုပေးခဲ့ပြီးတော့ဒီမှာ enter mode define လုပ်တယ် enter mode က100အဲ့မှာ n a daily ကိုပြန်ပြီး define လုပ်တယ် n daily က 1 to n 1ကနေပြီးတော့ n ထိသွားမယ်လို့ဒါ define လုပ်ပါတယ် define လုပ်ပြီးဒီမှာ y ကို define ဒီ equation ကို define လုပ်တယ်အဲ့တော့ကျွန်တော်ဆရာတို့ဆရာမတို့ပုံစံလေးပြပြပါမယ်အဲ့တော့ကျွန်တော်ပုံစံလေးပေါ့နော်ကျွန်တော်တို့အခုသွားမယ်ပုံစံလေးကဒီပုံစံလေးဖြစ်ပါတယ်အဲ့တော့ဒီပုံစံကဘာလဲဆိုလို့ရှိရင်ကျွန်တော်plot လောက်ရမယ် first 100 times ဆိုပထမဆုံးဂိမ်းအလုံးတရာကိုလောက်ရမယ်သူပေးထားတဲ့ y and sequence မှာဒီ sequence လေး 1 + 1 by n the whole power n ဆိုတဲ့ sequence လေးကို plot လောက်ရမယ် plot လုပ်ပြီးတဲ့အခါမှာသူကဘာလုပ်လဲဆို illustrate ဆိုတော့ပုံဆွဲမယ်ပေါ့ကျွန်တော်တို့ how the sequence converges to the limit e equal to a spo 1 exponent of 1ဆိုတဲ့ကောင်ကိုဒီအခုသူပေးထားတဲ့ sequence ကြီးက convergence ဖြစ်ကြောင်းကျွန်တော်တို့ပုံနဲ့တက်တည်ပြခိုင်းတာပေါ့ဗျအဲ့တော့ကျွန်တော်တို့ကအဲ့ဒါလေးကိုလှုပ်သွားမှာဖြစ်ပါတယ်အဲ့တော့ဒီပုံနဲ့တက်တည်ပြခိုင်းတာလေးကိုဘယ်လိုလုပ်မှာလဲဆိုလို့ရှိရင်ခုနကပြောတဲ့ဒီကပထမဆုံးဒီ gain အလုံးတရာအတွက်လို့သူပြောထားတယ်ဒါကြောင့်မလို့ဒီမှာ command ပေးခဲ့ရင်ကျွန်တော်တို့က enter mode 100လို့ပေးလိုက်တယ်ပြီးပြီးတော့ကျွန်တော်တို့ကတွက်တဲ့အခါမှာပုံစံကိုဒီ n ကို1ကနေတရာရောက်တဲ့အထိတွက်ချင်တာဖြစ်တဲ့အတွက် 1 to n လို့ထားလိုက်တယ် n အသေးလေးထားပြီးတော့မှသူပြောထားတဲ့အတိုင်းပေါ့နော်သူပေးထားတဲ့ပုံစံအတိုင်းဘလို့ထားလဲဆိုရင်သူက 1 + 1 by n အဲ့ဒီမှာကျွန်တော်တို့တတိထားမှာကျွန်တော်တို့ထားခဲ့တဲ့ဒီ 1 by n ဆိုတဲ့ n အသေးလေးဒီ variable ဖြစ်ပါတယ်သူမှာကိန်းအလုံးပေါင်း1ကနေ100အထိရှိရယ် variable ဖြစ်တယ် matrix အနေနဲ့ကြည့်ရင် 1 2 3 4 5ဆိုပြီးတော့100အထိသွားမှာဖြစ်တယ်ဒါကြောင့်မလို့ element wise လိုချင်တာဖြစ်တဲ့အတွက် dot ဆိုတာလေးထည့်ခဲ့ရပါမယ်အဲ့တော့ဒီတကွင်းလုံးကြီးကိုမှကျွန်တော်တို့က power တင်ထားတာပါအဲ့တော့ဒီတကွင်းလုံးကြီးကလည်း element wise ပြန်ဖြစ်တဲ့အတွက်ကြောင့် dot power လို့ပြန်ရေးရပါမယ်ဘာလို့ရေးခဲ့မှာလဲဆိုရင် n လို့ရေးခဲ့အဲ့မှာကျွန်တော်က y ရဲ့အဖြေကိုမလိုချင်ဘူးကျွန်တော်ကပုံမဲဆွဲမှာဒါကြောင့်နောက်မှာ semi colon ပိတ်ခဲ့မယ်ကိုက semi colon မပိတ်ခဲ့ရင်ဆရာတို့ဆရာမတို့ run လိုက်တဲ့ခါမှာ wind down mode အလုံးတရာကျလာမှာဖြစ်ပါတယ်အဲ့တော့ဒီ wind down mode အလုံးတရာကိုကိုကမလိုချင်ဘူးဆိုရင် semi colon ပိတ်ခဲ့ရပါမယ်အဲ့တော့ပိတ်ခဲ့မယ်ပိတ်ပြီးတော့ကျွန်တော်ဘာလုပ်မှာလဲဆိုရင်ဒီမှာတော့ subplot version ကိုသုံးပါမယ်ဒီ subplot မှာကျွန်တော်ကဘာကိုလိုချင်လဲဆိုရင် 2 row 1 column ရှိတဲ့ matrix ကိုလိုချင်တဲ့အတွက် 2, 1လို့ရေးမယ်ရေးပြီးတော့ပထမနေရာမှာရှိမှာဖြစ်တဲ့အတွက်ကျွန်တော် 2, 1, 1လို့ပေးခဲ့မှာဖြစ်ပါတယ်ပေးပြီးတော့ကျွန်တော် plot လုပ်ပြီးဘယ်သူ့ကို plot မှာလဲဆိုလို့ရှိရင်ကျွန်တော်အခု plot မှာဒီ 0 ကနေ n ထိရောက်တဲ့ဒီ enter mode လေးတွေဒီမှာရေးခဲ့တဲ့ enter mode ပေါ့နော် 1 to n ရှိတယ်ဒါပေမဲ့ဒီမှာကျွန်တော်တို့ကတော့ပုံဆွဲတာဖြစ်တဲ့အတွက်3ရာနေစပြချင်လို့0ကနေစပြီးတော့လုပ်မယ်ပေါ့ oh sorry ကျွန်တော်ကြော်သွားတယ်plot လုပ်မယ်ဘယ်သူ့ကို plot လုပ်မှာလဲဆိုလို့ရှိရင်ကျွန်တော်တို့ n, y ကို plot လုပ်မှာအဲ့တော့ x နေရာမှာရှိတာဒီမှာကျွန်တော်တို့ x နေရာမှာရှိတာ enter mode လေး y နေရာမှာရှိတာတော့ y ပဲဒါကြောင့် n, y လို့ကျွန်တော်ပေးလိုက်မယ်အဲ့တော့ n, y လို့ပေးပြီးသွားတဲ့အခါကျလို့ရှိရင်သူ့ကိုကျွန်တော်ကဘာနဲ့လိုချင်တာလဲဘာပုံစံလိုချင်တာလဲ dot လေးတွေနဲ့လိုချင်တယ် line style ဒါကြောင့်မလို့နော်ဝင်းစားဝင်းမိန်နဲ့ dot လို့ထည့်ခဲ့မယ်ထည့်ခဲ့ပြီးတော့အဲ့ဒီ dot ဆိုတာတကယ်တမ်းကျွန်တော်ဘာလုပ်နေရလဲဆိုရင်အမှတ်မှတ်တာပေါ့ဒီနေရာမှာဘလောက်အမှတ်ကလေးရှိရဲဆိုတာကျွန်တော်မှတ်တယ်အဲ့တော့မှတ်တာဖြစ်တဲ့အတွက်ကြောင့်မလို့ဘာလို့မှာလဲဆိုလို့ရှိရင်သူ့ရဲ့ marker size ပေါ့နော် MR KR marker size အဲ့ဒီ dot အမှတ်ကလေးတွေ marker size ကလေးတွေကိုကျွန်တော်ဘလောက် size နဲ့လိုချင်နေဆိုတော့ define လုပ်မယ်ဒီမှာသူက8လို့ define လုပ်ခဲ့တယ်အဲ့တော့ကျွန်တော် plot ချပြီ plot ချမှာ n နဲ့ y နဲ့ဟို plot ချမယ်အဲ့ဒီမှာသူတို့နှစ်ခုစုံမှတ်တိုင်းစုံမှတ်တိုင်း dot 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 လေးမှတ်ထားမယ်မှတ်ထားတဲ့ dot လေးတွေရဲ့ marker size ကိုကျွန်တော်၈နဲ့လိုချင်လို့နောက်မှာ marker size 8ဆိုပြီးတော့ပေးခဲ့ပါတယ်ပေးခဲ့ပြီးတော့ကျွန်တော်ပုံကမပြီးသေးဘူးဘာလို့မပြီးသေးရလဲဆိုရင်ကျွန်တော်အခုဆွဲလိုက်တာကဒီ y နဲ့
y နဲ့ n ရဲ့တန်ဖိုးလေးဖြစ်တဲ့အတွက်ကြောင့်သူပေးထားတယ်ခုနကပုံစံမှာပေးထားတယ်ဒီ y n equal to 1 plus 1 over n the whole power n ဆိုတာကိုဆွဲလိုက်တာဖြစ်တယ်ဒါပေမဲ့သူလိုချင်တာကဘာလဲဆိုရင်ဒီမြင်းကြီးကဒီ exponents ကို convergent ဖြစ်ကြအောင်တက်တည်ပြဟိုင်းအဲ့တော့ဒီကောင်ဒီ convergent ဖြစ်ကြအောင်တက်တည်ပြရမှာဖြစ်တဲ့တွေဒီ equation မှာကျွန်တော်ကဘာလုပ်မှာလဲဆိုရင်နောက်ထပ် line တစ်ခုကို plot ထပ်ချရမယ်ဒါကြောင့်မလို့ကျွန်တော်ဘာလုပ်ခဲ့လဲဆိုဟိုးအောင်ချခဲ့တယ်ပြီးတဲ့ခါကျတော့ကျွန်တော် plot ချတယ်အဲ့တော့ဒီ plot ကဘယ်လိုအတွက်လဲဆိုရင်ခုနကကျွန်တော်တို့ပြောခဲ့တဲ့ exponential အတွက်ကိုချမှာဖြစ်တယ်အဲ့တော့ exponential အတွက်ကိုချမှာဖြစ်တဲ့အတွက်ကျွန်တော်တို့က0ကနေစကောက်တယ်ဘယ်အထိသွားမှာလဲဆိုရင် n အထိသွားမယ်ဘာဖြစ်လို့လဲဆိုတော့ဒီမှာသူပေးထားတာ n တန်ဖိုးက100ဖြစ်တဲ့အတွက်0ကနေ100ကြားမှာရှိမယ်ဘယ်သူကရှိရလဲဆိုလို့ရှိရင်ကျွန်တော်တို့ x တန်ဖိုးတွေကရှိမှာအဲ့တော့ x တန်ဖိုးတွေဆို x မျိုးမှာရှိမှာဖြစ်တဲ့အတွက် 0 to n လို့ကျွန်တော်ပေးလိုက်တာဖြစ်တယ်ပြီးတဲ့ခါကျတော့ကျွန်တော်တို့ကဘယ်သူနဲ့ချင်းကပ်ချင်တာလဲဆိုလို့ရှိရင် y နေရာမှာကျတော့ exponent of 1နဲ့ချင်းကပ်ချင်အဲ့ exponent of 1 လို့ပဲရေးလိုက်ရင်ဒီမှာပြဿနာတက်ပြီ။ဘာလို့လဲဆိုတော့ x ကိုကြည့်လိုက်ပါ။ x ကိုကြည့်လိုက်ရင်0 to n လို့ရေးထားတယ်။အဲ့တော့ဒီအတိတ်ပင်ကဘာလေးနဲ့တူလဲဆိုလို့ရှိရင် matrix နဲ့တူတယ်။ဥပမာဒီလိုပေါ့နော်။ကျွန်တော်က0 to n နေရာမှာတဆယ်ထားလိုက်ရင်ဒီမှာ0 10ပေါ့။အဲ့ဒါကို exponent နဲ့မြောက်ဆိုလို့ရှိရင်အော်အဲ့ဒီကောင်ကို exponent နဲ့ရှင်းကြည့်မယ်။ exponent of 1 နဲ့ရှင်းကြည့်မယ်။အဲ့တော့ exponent of 1က 2. အဲ့တော့ဒီမှာကဘာလဲဆိုလို့ရှိရင် 1 root 2 column ရှိတယ်ဒီမှာက 1 root 1 column ပဲရှိတယ်ဒါဆိုရင်အဖြစ်အမကိုက်ဘူးအဲ့တော့ဘယ်လိုလုပ်ရလဲဆိုအဲ့ဒီ exponent of 1ကိုကျွန်တော်ကမြောက်လိုက်မယ်ဘယ်သူနဲ့မြောက်မှာလဲဆိုလို့ရှိရင် 1 1နဲ့ဆိုတော့ဒီ row matrix လေးနဲ့ကျွန်တော်ကမြောက်လိုက်မယ်အဲ့တော့ 1 1လို့ရေးထားတဲ့ row matrix လေးနဲ့မြောက်လိုက်ရင်ဒီတန်ဖိုးတူတဲ့ exponent ကိုပဲခုနကလိုမျိုး 1 root 2 column ရအဲ့တော့ဘာလုပ်တာလဲဆိုကျွန်တော် dimension ညှိတယ်ခုနက x တန်ဖိုးမှာကျွန်တော်ဒီ0 to n ဆိုပြီးတော့1 root 2 column ထားခဲ့တာဖြစ်တဲ့အတွက်ဒီ exponent ကိုလည်း1 root 2 column ဖြစ်အောင်ပေးရမယ် x နဲ့ y နဲ့က dimension 2မှာရမယ်ဒါကြောင့်သူ့ကိုဘာလုပ်လဲဆိုရင်ကျွန်တော်က1 1 matrix နဲ့မြောက်လိုက်တယ်ဒါ dimension ညှိလိုက်တာကျွန်တော်တို့ဟော dimension ညှိလိုက်ပြီးညှိပြီးတော့အဲ့ခါကျတော့ဒီအခုဆွဲနေတဲ့ line ကိုကျတော့ကျွန်တော်ဘာနဲ့လိုချင်လဲဆိုရင် dot dash ဆိုတဲ့ line လေးတွေနဲ့လိုချင်တယ်ဒါကြောင့် dot dash လို့ထည့်ခင်မယ်ထည့်ပြီးတော့ကျွန်တော်ပေးလိုက်ပြီဒါဒီထိကကျွန်တော် plot တည်းရဲ့ရေးခဲ့အဲ့မှာမှကျွန်တော် test ထည့်ချင်တယ်အဲ့တော့စာထည့်ချင်တာဖြစ်တဲ့အတွက်ကျွန်တော်ဘာ comment တုံးလဲဆိုရင် test ဆိုတဲ့ comment လေးတုံးဒါဆိုရင်စက်ကနားလေသွားပြီဒါ test demo ထည့်ရတော့မယ်ဟုတ်ပြီအဲ့ဒီစာကိုဘယ်နားမှာရှိချင်တာလဲအဲ့တော့ဘယ်နားမှာရှိချင်လဲဆိုရင် x demo က40 y demo ကကျတော့ 2.4 အဲ့တော့ x demo 40 y demo 2.4 အဲ့ဒီနံပါတ်စုံတဲ့နေရာမှာထည့်ပေးပါလို့ပေးတာအဲ့တော့ဒီအခုကျွန်တော်ထည့်လိုက်တဲ့40နဲ့ 2.4 ဒီ location ကိုပြောတာ x demo ကဘလောက် y demo ကဘလောက်အဲ့ဒီ location နေရာလေးမှာ test ထည့်ပေးပါလို့ကျွန်တော်ကပြောအဲ့တော့ဘာထည့်ချင်တာလဲ task ကအဲ့တော့ဘာထည့်ချင်တာလဲဆိုခုနက equation ကြီးကိုထည့်မှာအဲ့တော့ကျွန်တော်ခုနက equation ကိုရေးတဲ့ခါမှာ lattice form နဲ့ရေးมาရမယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီ lattice equation နဲ့ရေးมาတာနဲ့ power တွေအောက်ကဟာရမှာအဲ့တော့ yn equal to လို့ဖြစ်တဲ့တော့ y အောက်ကအဆွဲလေး n ထည့်ချင်တာလို့ကျွန်တော် underscore သုံးတယ်အဲ့တော့ y underscore n equal to ပြီးရခါကျတော့ဗာလဲဆိုတော့ကျွန်တော်သုံးရမှာက1 plus 1 by n ပေါ့အဲ့တော့1 by n ကိုဒီလိုရေးရင်လည်းရတယ်ဒါမှမဟုတ်ဘူးကျွန်တော်တို့က fraction နဲ့တင်္ကေတနဲ့သုံးချင်တယ်ဆို frac fraction နဲ့လို့သုံးမယ်တွန်းခွင်းလေးလာမယ် 1 တွန်းခွင်းပြန်ပိတ်မယ်ဒါဘိုင်းဝေးဘိုင်းခြေကတွန်းဝင်ပြန်စမယ် n ဒီလိုရေးမယ်ဒါဘိုင်းချီအဲ့တော့ဒီတစ်ခုလုံးကိုဝင်ပိတ်ထားပိတ်ပြီးတော့မှ power ဘယ်လောက်လဲဆိုရင် n ဆိုတော့ power ဆိုရင် cap cap n နေထည့်မယ်ကျွန်တော်တို့ equation နေပြီးသွားရင်နောက်ကနေပြီးတော့ dollar sign လေးပြန်ပိတ်မယ်ပြီးတော့ဒီကျွန်တော်တို့ single quotation နေပြန်ပြီးတော့ပိတ်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာဘာရတော့လဲဆို lattice command နဲ့ကျွန်တော်ရေးထားတာလေးရသွားပြီဒီ lattice command နဲ့ရေးတဲ့အခါမှာကျွန်တော်ကlattice command ဖြစ်တဲ့အတွက်ဒီ dollar sign လေးအဖွင့်အပိတ်ပါရတယ်ဆွဲလို့ချင်းအောက်ကအဆွဲလေးလို့ချင်း underscore ထည့်မယ် power လို့ချင်း cap ထည့်မယ်ဒီမှာတော့ကျွန်တော်ကအပိုင်းကိန်း 1 by n ဆိုတဲ့အလုံးကအပိုင်းကိန်းကြီးလို့ချင်းတဲ့အတွက် fraction နဲ့ common ကိုသုံးထားတယ်ဒါမှမဟုတ်ဘူးဆရာတို့ဆက်မှာတော့ပုံနဲ့အတိုင်းသုံးချင်လည်းရတယ်ဒါပေမဲ့တတိထားမှာဒီလို matlab မှာဟော lattice မှာ common တစ်ခု lattice format ရေးတန်းရေးတန်းဒီရှိမှာ backslash လေးပါတယ် backslash မပါရင်တော့ဆိုတော့ရိုးရိုးစာတန်းစာအနေနဲ့ပဲသူထည့်နေမှာပဲအဲ့တော့ backslash frac လို့ရေးမှတာနဲ့ဒါ fraction နဲ့ number ရှေ့ခွင်းကဘိုင်းဝေးနောက်ဝင်ကဘိုင်းခြေဆိုပြီးတော့ရလာမှာဖြစ်ပါတယ်အဲ့တော့ဒါကကျွန်တော်ပထမမြင်ပထမဆုံးရေးလိုက်တဲ့ test ဒီပထမ plot မှာထည့်ပြီးမှာဖြစ်ပါတယ်အဲ့တော့နောက်ထပ် test အတွက်ရေးမယ်ရေးမယ်ပထမ plot မှာထည့်ပြီးမှာရေးလို့တော့မဟုတ်ဘူးကျွန်တော်တို့က line နဲ့ကြောင်းရှိတဲ့အတွက် test နှစ်ခုရှိမှာပေါ့အဲ့တော့ပထမ test အတွက်ကတော့ဒါကျွန်တော်ကပထမဆွဲထားတဲ့ကောင်အတွက်ထည့်လိုက်တာဖြစ်တယ်ဒုတိယ test ကတော့
ကျူပြဆွဲတဲ့ကောင်တက်ထည့်တာဖြစ်တယ်သူတို့တွေဘယ်နားမှာရှိရမယ်ဆိုတာတော့ကျွန်တော်တို့ကဒီမှာ location လေးပေးထားရတယ်ပေါ့အဲ့တော့ဒါကတော့ဒီ test ဒီ test book ထဲမှာပါတဲ့အတိုင်းကျွန်တော်တို့ကရေးပြနေတာဖြစ်တယ်ဆိုတော့ location ဘယ်နားမှာရှိတယ်ဆိုတာအဲသူရေးတဲ့အတိုင်းလိုက်ရေးလိုက်အောင်မယ်ကိုယ့်ဘာကိုထည့်ချင်ကြဘာလို့ကြည့်မှရမှာလဲဆိုအရင်ဆုံးပုံဆွဲကြည့်မှရမယ်ပုံဆွဲပြီးတော့မှစာကိုဘယ်နားမှာထည့်ရင်ကောင်းမလဲဆိုတာကိုကိုယ့်ဘာကို location ရှာပြီးတော့ထည့်မှရမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒါကတော့သူက test book ထဲအတိုင်းကျွန်တော်ရေးတောင်မလို့ location ကရှာစရာမလိုတော့ဘူးသူပြောထားတဲ့ location လေးဒီမှာပဲထည့်ကြည့်မယ်အဲ့တော့ဒုတိယစာအုပ်ကျတော့ h demo က30 y demo က 2.8 မှာကျွန်တော်ထည့်ကြည့်မယ်အဲ့တော့ထည့်မဲ့စာကဘာလဲဆိုလို့ရှိရင်ကျွန်တော် y က e နဲ့ရေးတဲ့ဟာပေါ့အဲ့တော့ကျွန်တော်စာလေးရေးတော့မယ်ဒါကျွန်တော်ဒီ latest comment တုံးမှာဖြစ်တဲ့ dollar sign လေးထည့်မယ် dollar sign လေးထည့်ပြီးတော့မှ y equal to e လို့ရိုင်းမယ်အဲ့တော့ exponent တင်ကြတာကိုထည့်ချင်တာအဲ့တော့ပြီးသွားရင်ဒေါ်လာဆိုင်းပြန်ပိမ့်မယ်ပြီးရင်ကျွန်တော်တို့မလုပ်မှလည်းဆိုရခါကြတော့ဒီဒီ apostrophe ဘီတင်ကြတာလေးပေါ့နော်ဒါကျွန်တော်တို့ single quotation လေးကိုသုံးမယ်သုံးပြီးတော့ရေးလိုက်မယ်ပြီးရင်ကျွန်တော် label တက်ချင်တယ်ဒါကြောင့် h label တက်မယ် h label ကိုကြတော့ကျွန်တော်ဘယ်လိုတက်မလဲဆိုလို့ရှိရင်ဒေါ်လာဆိုင်းလေးနဲ့ n လို့တက်မယ်ပြီးတော့ကျွန်တော် y label တက်မယ်ဒါလေးပဲလေအဲ့လိုပဲကျွန်တော်ဒေါ်လာဆိုင်းနဲ့တက်မယ်။ဘာလို့တက်မှာလဲဆိုရင် YN လို့တက်မယ်။ဒါဆိုရင်ကျွန်တော် H demo လဲအဲ H label လဲတက်လိုက်ပြီ Y ကိုလဲ label တက်လိုက်ပြီ။အဲ့တော့ကျွန်တော်ပုံပြီးသွားပြီဖြစ်တဲ့အတွက်ကျွန်တော်ဘာလို့လိုက်မှာလဲဆိုရင် hold off ဆိုတာလေးကိုထည့်ခဲ့မယ်။ထည့်ခဲ့ပြီးတော့ကျွန်တော် save လုပ်ပြီ။အဲ့တော့ဒါကကျွန်တော်ရဲ့ပထမအဆုံး latest file ဖြစ်တဲ့အတွက် LDH 1လို့ကျွန်တော်ကမေးခင်ပေးခင်မယ်ပေးပြီးတော့ save လုပ်လိုက်မယ် sorry save လုပ်လိုက်ပြီးလုပ်ပြီးတော့ကျွန်တော် command window မှာရှေ့ပိုင်းမှာတော့ကျွန်တော်ဆရာတို့ဆရာမတို့ command window မှာ run တာကြီးပြောခဲ့တယ်ပေါ့နော်တကယ်လို့ကိုက2015ဒီကျွန်တော်လို့2015နဲ့2015အထက် version 3နဲ့ဆိုဒီပုံမှာ run ဆိုတာလေးရှိရဲသူ့ကိုနှိပ်ပြီးတော့လဲ run လို့ရပါတယ်အဲ့တော့အခုကတော့ကျွန်တော်အားလုံးနဲ့ညီအောင်2000ကိုတုံးပြီးတော့ပဲပြပါမယ်။အဲ့တော့2000ဝင်တော့ဆိုတော့ဒီ command window မှာ ndh1 လို့ရိုက်ပြီးတော့ enter ခေါ်ပါပါမယ်။ oh sorry ကျွန်တော် file လေးမဖွင့်ထားလို့ပါ။ကျွန်တော် ldh1 ကို run ကြည့်ပြီးဒါကျွန်တော် 2000 ဟိုဟာကိုတုံးနေတာဖြစ်တဲ့အတွက်သူကဒီကောင်လေးတွေပေါ့နော်ဒီ0 or 0တော့အဆင်ပြေကျွန်တော်စာလုံးပေါင်းမှာ or test interpreter testing အဲ့တော့ default test interpreter ဒီမှာ2000ဖြစ်တဲ့အတွက် 0 နဲ့ကျွန်တော်တုံးထားပါတယ်တုံးပြီးတော့ကျွန်တော်ပြန် run ကြည့်ပါမယ်ဟုတ်ပြသွားပါပြီအဲ့ဒါဆိုရင်ဒါကျွန်တော်ရဲ့ပုံမှာအဲ့တော့ဒီပုံကိုကြည့်ကြည့်ပါဒီပုံကိုကြည့်လိုက်တဲ့အခါကျလို့ရှိရင်ဒီမှာဇာတ်ဥစမတို့မြင်ပါပါဒီကိုထားလိုက်တဲ့ location လေးအတိုင်း y equal to e ဆိုတာပြပေးတယ် y n equal to 1 plus 1 over n double power n ဆိုတော့လေ latest comment လေးနဲ့သူပြပေးတယ်ပေါ့ဗျအဲ့တော့ဒါကတော့မလဲဆိုလို့ရှိရင်ကျွန်တော်တို့ဒီပုံမှာထားခဲ့တဲ့ဟာပေါ့အဲ့တော့ဒါကတော့ကျွန်တော်က2000နဲ့ kait အောင်ရေးပြပေးထားတာဖြစ်ပါတယ်ခင်ဗျာ2000နဲ့ kait အောင်ရေးရတာဖြစ်တဲ့အတွက်ကြောင့်မို့သူကတချို့နေရာလေးတွေတော့လွဲတာလေးတွေရှိပါလိမ့်မယ်ခင်ဗျာဒီ2000ခွန်မှာဆိုရင်เนาะခုနကကျွန်တော်ရေးခဲ့တဲ့နေရာပေါ့เนาะဒီရေးခဲ့တဲ့နေရာလေးဒီ h level y level ဒီနားလေးမှာဒေါ်လာဆိုင်းလေးပါမှရပါမယ်အဲဒီဒေါ်လာဆိုင်းလေးပါမှသူကဘာလို့မှာလဲဆိုလို့ရှိရင်တင်ငေတာလေးပြောင်းပြီးတော့သွားมาဖြစ်ပါတယ်အခုဒီမှာတော့ကျွန်တော် 2015 မှာတော့ဒီ h level y level မှာဒေါ်လာဆိုင်းလေးထည့်လိုက်ရင်သူအဲ့ဒေါ်လာဆိုင်းကြီးကဒီ command နဲ့ဝင်နေလို့နည်းနည်းလေးပြဿနာလေးရှိနေတယ်အဲ့တော့ဒေါ်လာဆိုင်းတစ်ခုတော့တုံးကြည့်မယ်အဆင်ပြေမပြေတော့မသိဘူး။2000ခွန်ဆိုရင်တော့ဒေါ်လာဆိုင်းတစ်ခုထဲနဲ့ရေးပြီးတော့ try ကိုရပါလား။ဆက်တစ်ခုနဲ့တစ်ခု error တွေမတူနိုင်ဘူးပေါ့နော်။ error တွေတက်တာလည်းရှိနိုင်တယ်။အဲ့တော့ဘာပဲလဲဆိုအဓိကကကိုတုံးလို့ရတဲ့ဟာကိုရအောင်တုံးတာကျွန်တော်ကတော့2000ခွန်တုံးရတယ်ကျွန်တော်တုံးတယ်အဲဒီမှာဆိုကျွန်တော်ကမရဘူးဒါဆိုဒေါ်လာဆိုင်းနေတဲ့ရင်ဒေါ်လာဆိုင်းနေပါပုံမှန်ပြနေတယ်အဲဒါဆိုရင်ဒေါ်လာဆိုင်းနေကိုကျွန်တော်ကတော့လုံးဝဖြုတ်ပြမှရမယ်ပေါ့
ော်ကျွန်တော်တော့ set version ကိုကျွန်တော်မကြောက်ပါဘူးတူတူမတူတူကျွန်တော်စိတ်ဝင်စားဘူးဘာပဲစိတ်ဝင်စားလဲဆိုရင်ကျွန်တော်ဘာတုံးလို့ရလဲဒီ set ကဘာတုံးလို့ရလဲအဲ့တော့ဒီတုံးလို့ရတဲ့ command ကိုပဲတုံးပြီးတော့ကျွန်တော်လိုချင်တဲ့ပုံကိုရအောင်ဆွဲမှာပဲဒါကျွန်တော်ရဲ့ idea ပေါ့နော်အဲ့တော့ sales ဆောင်လို့လဲအဲ့လိုစူးစမ်းကြည့်ပါသူများ set နဲ့ကိုနဲ့တူရမယ်ဆိုတာမဖြစ်နိုင်ပါဘူးဘာလို့လဲဆိုတဲ့ခါကျတော့တယောက်နဲ့တယောက်နဲ့တုံးကြတဲ့ set ဒီ modern အနေမြင့်กว่าမယ်ပြီးရခါကျ version အနေမြင့်กว่าမယ်အဲ့ဒီပုံမှာမူတည်ပြီးတော့ကိုတုံးလို့ရတဲ့ဟာပဲတုံးမှရမှာအဲ့တော့သူများလိုပဲအကုန်လုံးလိုက်ပြီးတော့ဖြစ်ချင်နေတယ်လှုပ်ချင်နေတယ်ဆိုတာတစ်ခါလေးမှဖြစ်ချင်မှဖြစ်တာပါအဲ့တော့ကျွန်တော်ကတော့အဲ့လိုမဖြစ်လို့စိတ်တက်မကြပါဘူးအဓိကဘာလဲဆိုရင်ကျွန်တော်ဒီမှာဘာတုံးလို့ရလဲလို့ပဲကျွန်တော်တီးဖို့လိုပါတယ်ဒီဆက်မှာတုံးလို့ရတာကိုသိရင်ကျွန်တော်တုံးလို့ရတဲ့ command တွေကိုပဲတုံးပြီးတော့ပုံရအောင်ဆွဲပါတယ်အဲကျွန်တော်အဲ့ဒါအတွက်စိတ်တက်ကြမနေပါဘူးအဲရအောင်ပဲစူးစမ်းသွားပါတယ်အဲ့တော့အခုဒါကတော့ဗာလဲဆိုလို့ရှိရင်ဒါ latest command ကိုတုံးပြီးတော့ပုံဆွဲပြပေးသွားတာဖြစ်ပါတယ်အဲ့တော့ခုနကထွက်လာတဲ့ပုံကိုကြည့်လိုက်မယ်ဆိုရင်ဒါကကျွန်တော်တို့ဆွဲထားတဲ့ yn equal to 1 plus 1 m by n the whole power n ဆိုတဲ့ပုံလေးပေါ့နော်အဲ့တော့ဒီပုံလေးကကြည့်ကြည့်အပေါ်ကအနီအောင်မြင်းတန်းလေးကိုသွားပြီးတော့ convergence ဖြစ်တာအောင်သွားတွေ့ရပါတယ်ဒါဆိုသူ show တက်ပြခိုင်းတဲ့အချိန်ကျွန်တော်တို့ပြနိုင်ပါတယ်အဲ့တော့ဒီအပေါ်ကအနီအောင်မြင်းလေးကကြတော့ y equal to e ဆိုတာလေးပါအဲ့တော့ဒီမှာကြည့်လိုက်တဲ့အခါကျလို့ရှိရင်ကျွန်တော်တို့ခုနကတော့ command ပေးခဲ့တယ်ဒီ yn နေလေးကိုဘယ်နှမှာထားမှာလဲဆိုရင်40နဲ့ 2.5 လို့ပြောတဲ့အတွက်တရားက40ဒါက 2.5 ပေါ့နော်ဒီမှာတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ဒီ y equal to e ဆိုတာကိုကြတော့တဆင်နဲ့ 2.8 နဲ့လို့ပြောတဲ့အတွက်တဆင်နဲ့ 2.8 စုံတဲ့နေရာကိုမှတွေ့ရမှာဖြစ်ပါတယ်ခင်ဗျအဲ့တော့ကိုကနေရာရွှေ့ချင်နေဆိုရင်ဘာလုပ်မှာလဲဆိုရင် command မှာတော့ပြင်ရပါမယ်ဥပမာဆိုရင်ကျွန်တော်ကခုန 2.4 မှာထည့်တဲ့ခါကျတော့နည်းနည်းလေးအောက်ကိုရောက်နေတာတွေ့ရတယ်။အဲ့တော့ကျွန်တော် 2.6 ကိုထားမယ်။ 2.8 မှာထားတဲ့ခါကျတော့အဲ့လိုပဲသူကဘာဖြစ်လဲဆိုရင်ဒီအပေါ်ကိုတအားကြီးတက်သွားတာတွေ့ရတယ်။အဲ့တော့ကျွန်တော်2ကိုကျတော့ 2.7 မှာထားကြည့်မယ်။ထားပြီးတော့ကျွန်တော် save လုပ်ပြီးလုပ်ပြီးတော့ဇာတ်ဆံမတော့ပုံကိုပြန်ကြည့်ထားပါဒါက40နဲ့ 2.4 စုံတဲ့နေရာမှာထားတယ်။ဒီကောင်ကကျတော့10နဲ့ 2.8 စုံတဲ့နေရာမှာထားတယ်။အခုကျွန်တော်တဆင့်စီ short လိုက်တယ်ပေါ့နော် short လိုက်တယ်။အဲ့တော့ပုံဘယ်လိုဖြစ်သွားမလဲဆိုတော့ကိုပြန် run ကြည့်ပါမယ်။ဒီကောင်လေးအပေါ်ကိုတက်သွားတယ်ဒီကောင်လေးကလည်းအောက်ကိုကျလာပြီးတော့ဒီမြင်းလေးနဲ့ညီသွားတယ်အဲ့တော့ location ကိုဒီပုံမှာကိုယ့်ရဲ့ location လေးကိုဒီစာထည့်မဲ့ location လေးကိုကိုကြိုက်တယ်လို့ test ဆိုတဲ့ရေးထားတဲ့နေရာမှာသွားပြီးတော့ပြင်လို့ရပါတယ်အဲ့တော့တကယ်လို့သူ့ကိုရှေ့တိုးချင်တယ်လို့ဆိုရင်ကဥမာကျွန်တော်ဆိုရင်သူ30လောက်ထားချင်တယ်ဒါဆိုနည်းနည်းလေးပို့ပြီးအဆင်ပြေခဲ့ပေါ့ဒါဆိုရင်ကျွန်တော်မလုပ်မလဲဆိုခုနကဒီ n5 မှာကျွန်တော်ရေးထားတဲ့ test ဒီ40ကိုကျွန်တော်တကူ short ပြီးတော့30လို့ထားလိုက်မယ်ပြန် save လိုက်မယ် save ပြီးတော့မှမလုပ်ပါနဲ့ဆိုအဲ့ LDH1 ကိုပဲပြန် run ကြည့်မယ်ဒါဆိုရင်ကျွန်တော်ရဲ့ပုံမှာစာက30နာရီကတ်သွားတယ်ဒါဆိုဒီမြင်းလေးနဲ့ပို့ပြီးတော့ငီးလာတယ်အဲ့တော့ဒါကိုကြိုက်တယ်လို့ပြင်လို့ရပါတယ်ခင်ဗျအဲ့တော့ဆရာတော်စမားတို့အခုကျွန်တော်ပြောထားတဲ့ဟာနဲ့ပတ်သက်ပြီးတော့စီချင်တာရှိတယ်ဆိုလို့ရှိရင်မေးလို့ရပါတယ်ခင်ဗျဟုတ်ဆရာဆရာမတို့တိကျနာရှိရင်မေးလို့ရပါတယ်ခင်ဗျာဟယ်လိုဆရာဟုတ်โอเคပါခင်ဗျာဟုတ်ကျွန်မအဲ့ဒီလိုပဲ0 sign ရတာပေါ့ဆရာလိုပဲ set 0 default test form size 16ပေါ့နော်ဟာ तू ကကြာဟုတ်ပါတော့အဲ့ဒါပြနေတာအဲ့ဒီ latest s3 တဲ့ line 3မှာမှားနေတယ်ဆိုပြီးတော့လေဟုတ်ကဲ့ပါခင်ဗျာဟုတ်ကျွန်မစာလုံးပေါင်းလေးတစ်ချက်စစ်ကြည့်ပေးပါခင်ဗျာဟုတ်ကျွန်မ2000ဆရာဟုတ်ဟုတ်ကဲ့ခင်ဗျာ2000ဆိုတော့ကျွန်တော်အခုရိုက်ထားတဲ့ format အတိုင်းอ่ะဒါကျွန်တော် 2000 အတုံးများတာဖြစ်တယ်တော့ 2000 format ကိုရိုက်ပြထားတာပါဗျာဆရာအဲ့တော့ဒီကျွန်မစာလုံးပေါင်းလေးတစ်ချက်စစ်ပေးပါဗျာဟုတ်ဟုတ် test မှာတော့ GROD group လို့ပဲရေးရနော်ဟုတ်ကဲ့ခင်ဗျာအဲ့ဒါက2000ကောမဆရာမ GROD group နဲ့ run ရင်ဆရာမဆက် run မှာမဟုတ်ဘူးခင်ဗျာဘာလို့လဲဆိုတော့ဒါဒီနောက်ပိုင်း version အတွက်ပါခင်ဗျာဟုတ်ဟုတ်ကဲ့ပါရှင်ခင်ဗျဟုတ်ဆရာဟုတ်ကဲ့ခင်ဗျာဟုတ်ဆရာဟိုလီ comment လေးတကြောင်ဆရာဟိုဟာဒီဟိုတန်ပိုင်းမှာကျင်းနေခဲ့ exit ဆိုတဲ့ comment လေးလीဆရာအဲ့ဒါလေးလေးနည်းနည်းလေးရှင်းပြပါဟုတ်ဟုတ်ကဲ့ပါခင်ဗျာဟုတ်ဟုတ်ကဲ့ပါခင်ဗျာဟုတ်ဟုတ်
တော့ကျွန်တော်ဟုတ်ပါတယ်အဲ့နားလေးက comment လေးကြံသွားတယ်ပေါ့နော်ဗျာအဲ့ comment ကဘာလဲဆိုရင်ကျွန်တော်က exist ကို define လုပ်လိုက်တာပါအဲ့တော့ AIS ဆိုလို့တော့ exist လုပ်တယ်အဲ့ဒီ exist ကဘာလဲဆိုရင်ရှေ့မှာဆိုလို့ရှိရင် 0 and လို့ပေးထားတယ်ပေါ့ဒါဘာလဲဆို h တန်မိုးကိုပြောတာပါ h တန်မိုးက0ကနေ n ရောက်ထိသွားမယ် y တန်မိုးကကျတော့ဘယ်လောက်သွားမှာလဲဆို2 to 3ဆိုတော့ကျွန်တော် 2 ကနေ3ရောက်တဲ့ထိသွားမယ်ပေါ့အဲ့တော့ဒီ comment လေးကိုထည့်လိုက်မယ်ဆိုရင်ဒါထည့်လိုက်ပြီကျွန်တော် run တော့မ run ရတယ် save လိုက်ပြီပေါ့နော်ဒီ comment ထည့်ပြီး save လိုက်ပြီဒါပေမဲ့ကျွန်တော် 2 ကိုမ run ခင်မှာအရင်ပုံကိုပြပါမယ်အရင်ပုံကြည့်ရင်ဒီမှာ0ကနေ100ထိသွားတယ်ဒီကောင်ကျတော့2ကနေ 2.8 ထိသွားတယ် y တန်မိုးကအဲ့တော့ကျွန်တော်ကအဲ့ comment ကိုထည့်လိုက်တယ်ထည့်ပြီးတော့မှဒီမှာခုနကဒီဟာလေးကိုပြန် run ကြည့်မယ်ဆိုရင်sorry ကျွန်တော်ဂွင်းကြံခဲ့လို့ဂွင်းလေးထည့်ပြီးကျွန်တော်ပြန် save လိုက်ပြီ save ပြီးတော့ဒီမှာပြန် run လိုက်မယ်ဆိုရင်ကျွန်တော်ရဲ့ပုံကဒီမှာ3 ठी ဖြစ်သွားပါပြီ2 to 3ဖြစ်တယ်ဒီကောင်ကလည်း0 to 100ဖြစ်တယ်ဒါဆိုလို့ရှိရင်တော့ဒီ y equal to e လေးကိုအပေါ် ठी တက်လို့ရပြီခုနကတူထားခဲ့တဲ့နေရာလေးပေါ့သူဘယ်နားမှာထားခဲ့လဲဆိုလို့ရှိရင်ဒီကောင်လေးကို 2.7 မှာမဟုတ်ဘဲနဲ့ 2.8 မှာတူထားခဲ့တယ်ဒါဆိုကျွန်တော် 2.8 ကိုပြန်ပို့လိုက်မယ်ပို့ပြီး save ပြန်လုပ်ပြီးတော့သူ့ကိုပဲပြန် run ကြည့်မယ်run လိုက်တယ်ဆိုရင်ဒီမှာ y equal to e အပေါ်တက်သွားပါတယ်အဲ့တော့ဒါကတော့သူ axis ကို define လုပ်တော့အဲ့ဒါလည်းကျွန်တော်ပုံကိုကြည့်ပြီးတော့ပေါ့နော်ခုနကကျွန်တော်ပုံကိုကြည့်လိုက်တဲ့အခါဒီကောင်လေးတော့အောက်ကိုကန့်နေတယ်ဒါပေမဲ့ကျွန်တော်ဒီ axis ကိုမချဲ့ဘဲနဲ့ y လေးကိုပဲအောက်ချလိုက်တာအဲ့ဒါကဒီဒါလည်းအဲ့လိုပဲပုံကိုကြည့်လို့သူကကြတော့ပုံကန့်နေတဲ့အခါမှာသူကကြ axis ကိုချဲ့လိုက်တာပေါ့ y axis ကို 2 3d ချဲ့မယ်ဘယ်လောက်ထိသူလိုချင်နေဆိုတော့ target လေးကိုပေးလိုက်တာပါကြဒါပုံမှာထွက်လာမယ် axis ရဲ့ဒီတန်ဖိုးကိုသူ define လုပ်ပေးလိုက်တာဟုတ်ဆရာစမတို့တခြားမေးချင်ရှိရင်မေးလို့ရပါတယ်ဗျအဲ့တော့ error လေးတက်တယ်ပေါ့နော်ဆရာစမဥပမာဆိုကျွန်တော်ဆို error တက်တယ်ပေါ့ error တက်ရင်ကျွန်တော်ဘာလုပ်လဲဆိုရင်စာဖတ်ပါတယ်ဒီမှာသူပြထားတဲ့ expression ကို statement တကူက incorrect တော့ဖြစ်နေပြီတဲ့ဖြစ်နိုင်ခြေရှိတာတော့ unbalance မညီမျှဘူးဘာတွေမညီပြရလဲဆိုဒီ ग्व င်းတွေမညီနေတာဖြစ်တယ်ဆိုတေချာတယ်ကျွန်တော် ग्व င်းတ ग्व င်းကြံသွားပြီကျွန်တော်ချက်ချင်းသိတယ်အဲ့တော့ဘယ်နားမှာမားလဲသူတခါတည်းပြတယ်ဒီမှာ 11:16 လို့ပြောတယ်အဲ့တော့ဒီနေရာမှာကျွန်တော်ဒီအဲ့စာလေးကိုယောက်တာနဲ့လက်ညိုးလေးယောက်သွားအဲ့ဒီလက်ညိုးလေးကိုတစ်ချက်ကလစ်တိုင်းတန်းနဲ့ကျွန်တော်ရဲ့ n5 မှာဘယ်နားမှာမားတယ်ဆိုတဲ့နေရာလေးသူတန်းပြီးတော့ဒီကာဆာလေးကသွားကြတယ်အဲ့ဒါကြောင့်ကျွန်တော်ချက်ချင်းဘယ်နားမှာမားတယ်ဆိုတော့ကျွန်တော်အမားကိုချက်ချင်းရှာလို့ရတာပေါ့နော်အဲ့တော့ဘာလို့အမားကိုချက်ချင်းရှာတာမြင်ရနေလဲဆိုရင်ခုနကကျွန်တော်ပြောခဲ့တယ်တော့စာဖတ်လိုက်တယ်ဘယ်နားမှာ error ဘာတက်နိုင်လဲကြည့်လိုက်တယ်ဒီပြောတဲ့စာအကြောင်းကြည့်ချင်းရပြီကျွန်တော်ဘာမားနေပြီလဲသိတယ်နံပါတ်1ချက်နံပါတ်2ချက်ဒီ line နေလေးမြင်းချောင်းအောက်မှာ underline ပါတဲ့နေရာလေးမားတဲ့နေရာကိုထောက်ထားတဲ့နေရာလေးရှိတယ်အဲ့နေရာကိုသွားလိုက်ရင်လက်ညှိုးပုံလေးဖြစ်သွားတယ်ကျွန်တော်တို့ရဲ့ဒီ cursor လေးကသူ့ကိုတစ်ချက်ကလစ်လိုက်တာနဲ့ကိုမားတဲ့နေရာကိုတန်းပြီးတော့ဒီမှာ cursor ကျနေပြီတာဖြစ်သွားတယ်အဲ့တော့ကျွန်တော်ကအဲ့ဟာကိုအဲ့ဒီ2ချက်နဲ့တင်ကိုကျွန်တော်ဘယ်နေရာမှာမားတယ်ဘာမားနေတယ်ဆိုတာကိုကျွန်တော်မြန်မြန်ဆန်ဆန်ရှာတွေ့တာဖြစ်ပါတယ်အဲ့တော့ဆရာတို့ဆရာမတို့လည်းအဲ့လိုရှာရင်ရှာတွေ့နိုင်ပါတယ်တခါလေကြာလို့ရှိရင်အဲ့လိုမဟုတ်ဘဲနဲ့ပေါ့နော်ကိုယ့်ဟာကိုလိုက်ဆက်နေအကြာကြီးဆက်ရမှာပေါ့အဲ့တော့အမားကတော့သူကတစ်ခုချင်းစီပဲပြပါတယ်ဆက်တိုက်တော့သူကဘယ်နေရာလေးဘယ်နေရာလေးမားနေသူမပြောဘူးဘယ်နားလေးမားတယ်တစ်ခုပြတယ်ကိုပြင်လိုက်တယ်ထပ်မားရင်သူမားတဲ့နေရာနောက်တစ်ခုထပ်ပြတယ်အဲ့လိုမျိုးပဲပြတယ်အဲ့တော့အဲ့နေရာလေးတွေကထောက်ကြည့်သွားပြီးတော့ပြင်လို့ရပါတယ်ဟုတ်ကျောင်းဆရာတို့မေးစရာရှိရင်မေးလို့ရပါတယ်ဆရာတခုလောက်မေးချင်တော့ရှင့်โอเคပါခင်ဗျာဆရာခုနဆရာမပြောသလိုပဲဆရာ2014 version ကိုလေဆရာ line 3ကအဲ့အဆင်မပြေဘူးလို့ပြောနေရဆရာ error in ဆိုပြတာ line 3ကိုပဲပေါ်နေဆရာဟုတ်ဆရာတကယ် default text ဆိုပြီးဟုတ်ဆရာခုနဆရာမပြောသလိုပဲဆရာဟုတ် 2014 ဆိုရင်တော့ group 3ကြည့်ပါဗျာ 2009 ဆိုရင်တော့ group ဒီ GROD ဆိုတဲ့ဒီတကယ်တော့ဒီ group graphic root ကိုပြောတာပါဗောနော်ကျွန်တော်တို့ဒါမှမဟုတ်ကျွန်တော်တို့အတူတူ group လို့ပဲပြောလိုက်တယ်အဲ့ဒီ group command လေးတုံးပြီးတော့ 14 ဆိုရင်တော့ group command ရမယ်လို့ထင်ပါတယ် 2009 ဆိုရင်တော့မရပါဘူးဗျာနောက်တစ်ချက်ကကျတော့ဆရာမတို့ဒီနောက်မှရေးထားတဲ့စာမှန်ရပါမယ် default test therefore exists found site တလုံးမှလွဲလို့မရပါဘူးအဲ့တော့အဲ့ဒီနှစ်ချက်ကိုကြည့်ကြည့်ပါအဲ့တော့ဆရာမ2014ဖြစ်တဲ့အတွက် 0 မဟုတ်ဘဲနဲ့ group function ကိုတုံးကြည့်ပါဒါပေမဲ့ကျွန်တော် 2015 မှာတော့အခုကျွန်တော် 0 နဲ့ run ထားတယ် run နေဆိုရင်တော့ဆရာမရေးထားတဲ့ဒီစာလုံးပေါင်းထဲမှာတခုခုကြံခဲ့တာလွဲတော့တာဖြစ်နိုင်ပါတယ်အဲ့ဒါလေးတစ်ချက်ပြန်စစ်ကြည့်ပါမယ်ဟုတ်ပါဆရာကျေးဇူးပါဆရာဟုတ်ကဲ့ပါခင်ဗျဟုတ် Hello ဆရာဟုတ်ကဲ့ခင်ဗျโอเคครับอ๋อเนาะ line 8มาเจอ sub block มาเอราปิดแล้วเสียดีไทม์เองย้ายเทได้แล้วอ๋อโอเคครับเสียโหอ่ะเสีย2003น่ะล่ะไม่ดีเปีย
ဟုတ်2000ကောင်တချို့စက်တွေမှာဒီ sub plot မှာပြဿနာတက်ပြီး sub plot ကိုမ run ဖြစ်နေတတ်ပါလေ။အဲ့တော့ကျွန်တော်ထင်တာတော့ဆရာ့ဆရာမတို့ဒီကောင်ပေါ့နော်။ဒီ2000ကောင် version မှာ sub plot ကိုဘလို့မှမ run ဘူးဆိုလို့ရှိရင်တော့ဒီ matlab ကိုဖြတ်ပြီးတော့မှ install ပြန်လုပ်ရအောင်။အဲ့တော့ဖြတ်တယ်ဆိုတာ delete လောက်ရမှာမဟုတ်ပါဘူး။ uninstall လောက်ရမှာ။ကျွန်တော်တို့ဒီ phone နေလို့ပဲပေါ့နော်။ laptop မှာလည်း uninstall လောက်ရတယ်။လောက်ပြီးတော့မှသူ့ကို install ပြန်လုပ်ပေါ့။အဲ့တော့ဘယ်မှာသွားလောက်ရလဲဆိုရင်ဒါကျွန်တော်တို့ဒီ control panel ဆိုတာရှိပါတယ်ဆရာတို့ဆရာမတို့ laptop အဲ့တော့ဒီ search bar ပေါ့ဒီကျွန်တော်တို့ stack ဆိုတာရဲ့ search bar လေးရှိပါတယ်အဲ့ဒီကနေ control panel ကိုရှာကြည့်ပါဒါမှမဟုတ်ရင်လည်းအများစုကျွန်တော်တို့ဒီ step လေးကိုနှိပ်လိုက်တာနဲ့ဒီတချို့ဒီ2000ခွန်ဆိုလို့ရှင်ဘီနာလေးမှာပဲ control panel ကြာတတ်ပါတယ်အဲ့တော့ဘလို့မှရှာမရအောင်ဆိုရင်ညင်ဒီ desktop မှာကျွန်တော်တို့တစ်ခုခုသွားရှာတဲ့နေရာပေါ့အဲ့ဒီနေရာကနေပြီးတော့ control panel ကိုရှာကြည့်ပါအဲ့တော့ဒါကကွန်ပျူတာကရှာတာဖြစ်ပါတယ် matlab မှာသွားမှရှာပါနဲ့ matlab က file ကိုရှာတာမဟုတ်ပါဘူးအပြင်မှာရှိတဲ့ file ကိုရှာတာဖြစ်တဲ့အတွက် step bar ရဲ့ search မှာရှာမှရပါမယ်အဲ့ဒီမှာကျွန်တော် control panel ဝင်လိုက်မယ် control panel ဝင်လိုက်တဲ့အခါကျရင်ဒီမှာ program ဆိုတာလေးရှိပါတယ် program ကိုသွားမယ်တချို့ကလည်းတခါတယ် program နဲ့ feature ဆိုတာလေးစီသွားရတယ်အဲ့တော့တယောက်နဲ့တယောက်တော့မတူခင်ဗျဒီမှာကျွန်တော်ဆက်ဆိုရင် program ဝင်မှာ program နဲ့ features ကိုရောက်တယ်တချို့ဆက်ကကြတခါတယ်ခုနအဆက်မှာတင် program နဲ့ features ပါနေပြီအဲ့တော့သူ့ကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ရင်ဒီမှာဆရာတို့ဆရာမတို့ရဲ့ဒီ computer မှာ install လုပ်ထားတဲ့ software တွေအကုန်လုံးပေါ်ပါတယ်ဥပမာဆိုရင်ဆရာတို့ဆရာမတို့က software တစ်ခုဖြတ်ချင်တယ်ဖြတ်ချင်တယ်ဆိုလို့ရှိရင်အဲ့ဒီဖြတ်ချင်တဲ့ software ကိုဘာလုပ်ရမလဲဆိုရင်တစ်ချက် click right click နှိပ်လိုက်ပါဥပမာဆိုလို့ရှိရင်ဒီထဲမှာဆိုရင်ကျွန်တော် matlab ဖြတ်ချင်တယ်ဆိုတာဆိုဒီ matlab ကိုနှိပ်ပြီး right click နှိပ်လိုက်ဒီမှာ uninstall and change ဆိုတာရှိပါတယ်အဲ့ကောင်နှိပ်ပြီးတော့မှတူခိုင်းတဲ့အတိုင်းပေါ့နော်ဟို install လုပ်ခဲ့တုန်းကလိုပဲတူခိုင်းတဲ့အဆင့်အဆင့်အတိုင်းကိုလုပ်လိုက်မယ်ဆိုလို့ရှိရင် uninstall ရတော့မှာပေါ့အဲ့တော့ဒီ nego file ကြီး uninstall ဖြစ်သွားပြီးပြီဆိုတဲ့အခါကျမှ matlab ကိုပြန်ပြီးတော့အစက install လုပ်ခဲ့တဲ့အတိုင်း install ပြန်လုပ်ကြည့်ပါအဲ့တော့အဲ့လိုလုပ်လို့မှအဆင်မပြေဘူးဆိုလို့ရှိရင်တော့ subplot တုံးလို့မရဘူးဖြစ်သွားမှာပေါ့အဲ့တော့ဆရာတို့ဆရာမတို့နောက်မှအဆင်ပြေတဲ့အချိန်ကြာမှဒီ covid ကာလပြီးသွားလို့ computer science တွေသွားလို့ရပြီဆိုတဲ့အခါကျမှသွားပြီးတော့ကိုယ့်ရဲ့ set ကို version တစ်ခုမြင်တာဖြစ်ဖြစ်ဒါမှကိုယ့် set နဲ့ကိုက်မဲ့ matlab software ကိုပြန်တွင်းတာဖြစ်ဖြစ်တစ်ခုခုကိုလုပ်ကြည့်ပါခင်ဗျဟုတ်ကဲ့ဆရာပြည့်စုံပါဟုတ်ကဲ့ပါခင်ဗျဟုတ်ဟုတ်ဆရာဆရာမတို့တခြားမေးစရာရှိသေးလားမသိဘူးခင်ဗျဟယ်လိုဟုတ်ကြားပါရဗျာဆရာတို့ဆရာမတို့မေးချင်တာရှိမေးလို့ရပါတယ်ဟုတ်ဆရာတို့ဆရာမတို့တခြားမေးစရာမရှိတော့ဘူးထင်တယ်ခင်ဗျမရှိတော့တော့ကျွန်တော်ဖြည့်ဆက်ပါမယ်အဲ့တော့အခုကျွန်တော်တို့ဒီမှာက support ဆိုပြီးတော့ကျွန်တော်subplot ဆိုပြီးတော့ကျွန်တော်တို့ကဒီတစ်ခုတည်းကိုပဲကျွန်တော်တို့ရေးခဲ့တာပေါ့เนาะရေးခဲ့ပြီးတော့ကျွန်တော်တို့ကနောက်ထပ် plot တစ်ခုကိုထပ်ပြီးတော့လုပ်မယ်ပေါ့ဒီမှာဆိုရင်ကျွန်တော်တို့ခုနကဆွဲထားတဲ့ပုံကိုသွားကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့က2 row 1 column ပေးခဲ့တယ်အဲ့တော့2 row 1 column ဆိုတော့ပုံကအပေါ်မှာတစ်ပုံအောက်မှာတစ်ပုံပေါ်ရမှာဒါမှ2 row column ကတစ်ခုတည်းဖြစ်မှာပေါ့အဲ့တော့ဒီမှာအပေါ်ပုံမဲရည်ရယ်အဲ့တော့ကျွန်တော်တို့အောက်ပုံကိုထပ်ပြီးတော့ဖြည့်ပါမယ်အဲ့တော့ဒီ n file ထဲမှာပဲသွားပြီးတော့ဖြည့်မယ်အဲ့တော့ဘယ်နာလေးကဖြည့်မှာလဲဆိုလို့ရှိရင်အဲကျွန်တော်တို့ဒီ text တူတာရဲ့အောက်မှာဖြည့်မယ်ဘာဖြစ်လဲဆိုတော့ x label 1 label ဩ sorry x label 1 label ရဲ့အောက်ကနေပြီးတော့ဖြည့်မယ်အဲဒီမှာနောက်တစ်ပုံဖြစ်သွားတဲ့အတွက်ကြောင့်မလို့ sub plot comment ပြန်ရေးမယ်ဒီ sub plot ကကျွန်တော်တို့2 comma အဲ2 row 1 column ရှိတဲ့ matrix မှာ second ဒုတိယနေရာမှာထားမှာဖြစ်တဲ့အတွက် 2 1 2ဆိုတဲ့ comment ကိုပေးခဲ့မယ်ပြီးရင်ကျွန်တော် plot ချမယ်ဩ sorry plot မချရင် h tan mode လေး define လုပ်မယ်ဒီမှာတော့ h tan mode ကသူဘယ်လို define လုပ်ထားလဲဆို -2 2 0.0122ဆိုပြီးတော့သူပြောထားတယ်အဲ့တော့ဒီမှာ h tan mode က -2 ကနေ2ထိသွားမယ်ဘယ်လောက်လုံးနဲ့သွားမှာလဲဆို 0.01 လုံးနဲ့သွားမယ်အဲ့မှာ y tan mode လေးသူပြောထားတယ် y tan mode ကဘယ်လိုလဲဆိုတော့အခုကျွန်တော်သွားနေတာကဆရာတို့ဆင်မတို့ဒီ x မှာပေါ့နော်ဒီ x မှာ 12.2 လေး y ဝင်ကွဲ2 e power -3a² sin 3 3π x ဆိုတာလေးကိုကျွန်တော်ဆွဲมาဖြစ်တယ်သူရဲ့ interval က -2 to 2လို့ပေးထားတယ် x ရဲ့ interval သူက the graph လေးကိုဆွဲပေးပါလို့ပြောတယ်အဲ့တော့ကျွန်တော်ကအဲ့ဒီ graph ကိုဆွဲมาဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာကျွန်တော် x ကိုသူရဲ့ x interval လေးသူပေးထားတဲ့အတိုင်းရေးပြီးရင် y ကိုလည်းသူပေးထားတဲ့ equation အတိုင်းရေးမယ်အဲ့တော့ exponent of ဘယ်လောက်လဲဆိုရင်ဒီမှာ -3 ပေါ့နော် -3
ီးတော့သူက x လို့ပြောတဲ့အတွက်ကျွန်တော်က x နဲ့မြောင်းမှာဖြစ်တဲ့အတွက် -3 star x အဲ့ဒီ x မှာ square ပါတယ်အဲ့တော့ x ကိုကြည့်လိုက်တဲ့အခါ x က variable ဖြစ်တယ်ဒါကြောင့်မလို့ dot gap square ဘာလို့လဲဆိုတော့ x ညာမှာကျွန်တော်တို့ကတန်ဖိုးတွေအများကြီးဝင်လာမှာဖြစ်တယ်ဒါကြောင့်မလို့ element wise တောင်းအောင်မလို့ dot ထည့်ရမယ်အဲ့ဒါအပြင်ကိုဒီ exponent ကြီးကလည်း expansion ဖြစ်သွားပြီ exponent မှာ x ပါတဲ့အတွက်ဒါကြောင့်2နဲ့ sin နဲ့မြောက်တဲ့အခါမှာလည်းဘာပါတော့မှာလဲဆိုတော့ dot star ပါမှရမယ်ရှေ့ကလည်း expansion နောက်ကလည်း expansion variable နှစ်ခုမြောက်တာဖြစ်တဲ့အတွက်ကျွန်တော်တို့ dot star ဆိုရယ် element wise လေးကိုသုံးမယ်ပြီးတော့ sin a star ပြီးတော့ pi star x ပေါ့နော်ဟောဒီမှာတော့သူကပုံစံတွက်တော့8နဲ့တွက်ထားတယ်ပုံထဲမှာတော့3နဲ့ပေးထားတယ်အဲ့တော့ကျွန်တော်ရှင်းနေပဲဒီတူတွက်ထားတဲ့အတိုင်းတွက်ကြည့်လိုက်မယ်တကယ်လို့အဆင်မပြေဘူးဆိုမှကျွန်တော်3ပြန်ပြောင်းကြည့်မယ်အဲ့တော့ဒါ sin အဲ့ဒီ sin ပုံမှာကျွန်တော်တို့က power 3မှာဖြစ်တဲ့အတွက် dot cap 3လို့ထည့်မယ်ဘာဖြစ်လို့ dot cap ထည့်တာလဲဆိုခုနကပြောသလိုပဲကျွန်တော်တို့တွက်နေတဲ့ဒီ sin function ကြီးဒီဘာလဲဆို variable ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က dot ထည့်မှတာလည်းအမှန်မှာဖြစ်တယ်ပြီးတော့ကျွန်တော်က y term ကိုအဖြေကျလာတာမလို့ကျွန်တော်လည်းနောက်မှာ semicolon လေးထည့်ရတယ်ဒါဆိုရင်ကျွန်တော်တို့က y term ကိုကျလာတော့မဟုတ်ဘူးအဲ့မှာကျွန်တော်က plot လုပ်မယ်ဒီမှာတော့ဘာနဲ့ဘာလဲဆိုရင် x နဲ့ y နဲ့ plot လုပ်မယ် plot လုပ်တဲ့အခါမှာကျွန်တော် line color လေးတက်မှတ်ပေးမယ်အနီအောင်နဲ့လိုချင်တယ်အဲ့ဒီအနီအောင်မှာကျွန်တော် dash line လေးနဲ့လိုချင်တဲ့အတွက် r dash ဆိုပြီးတော့ကျွန်တော်ပေးခဲ့မယ်အဲ dash line မဟုတ်ဘူး sorry ကျွန်တော် u line ပေါ့နော်ဒီ u lineContinuous line လေးလိုချင်တဲ့အတွက် UU line လေး solid line လေးလိုချင်တဲ့အတွက် R dash ဆိုပြီးတော့ပေးခဲ့မယ်။ဒါ line style ပေါ့။ပြီးတော့ဒီမှာ line width ဆိုတဲ့ command လေးပါလာတယ်။အဲ့တော့ဒါဘာပြောတာလဲဆို line width လို့ပြောတာပေါ့နော်။အဲ့တော့ line width ကဘာကိုပြောလဲဆို line ရဲ့အခြေပေါ့။ဒီခုကျွန်တော်တို့ဆက်မဲ့ line အခြေကိုသူကဘယ်လောက်လိုချင်လဲဆို 1pt လိုချင်တယ်။1 point လိုချင်တာ။အဲ့တော့ဘာထည့်ခဲ့လဲဆိုရင်သူက1လို့ထည့်ခဲ့တယ်။1လို့ထည့်ခဲ့မယ်။ထည့်ခဲ့ပြီးတဲ့အခါကျတော့ x ကို label တက်တယ်is level ကခုနကကျွန်တော်တို့ပြောခဲ့သလိုပဲအဲဒေါ်လာ sign လေးနဲ့ x ထည့်ရမယ် point level ကလည်းအဲ့လိုပဲမှာ point level ကကြာ y ပေါ့နော်အဲ့တော့သူ့ကိုလည်းကျွန်တော်ဒေါ်လာ sign လေးနဲ့ y လို့ထည့်ခဲ့မယ်ကျွန်တော်တို့ latest comment ကိုသုံးနေတဲ့အတွက်ပေါ့နော်အဲ့တော့သူ့မှာလည်းဒီမြင်းလေးရောကျွန်တော်ထွက်လာမဲ့ curve လေးကိုကျွန်တော်ကနာမည်ပေးခြင်းနဲ့ဒါကြောင့်လို့ဘာထည့်လဲဆို test လို့ထည့်မယ်အဲ့ဒီ test ကို location ပြင်ညာမှာထားမှာလဲဆိုရင် minus 1.95 x term က minus 1.95 y term က 0.75 ဆိုတဲ့နေရာမှာထားမယ်ထားပြီးဘယ်သူ့ကိုထားမှာလဲဆိုရင်ခုနကတူရတဲ့ e power ဆိုတာကိုကျွန်တော်ထားမှာဒါကြောင့်မလို့ကျွန်တော်ဒီ latest comment ကြီးမှာဖြစ်တဲ့အတွက် dollar sign လေးကိုထည့်မယ်အဲ့တော့ y equal to ဖြစ်တဲ့အတွက် y equal to ဘယ်သူ့ရေးမှာလဲဆိုလို့ရှိရင် exp exponent of ဘယ်လောက်လဲဆိုရင် minus 3ပေါ့နော်ဒီမှာ minus 3 h square အဲ့တော့ minus 3 h cap power 2လို့ထည့်မယ်ပြီးရခါကြတာ exponent sign ကိုရေးမယ်ဆိုရင်ကျွန်တော်ရှိမှာ sorry bracelet လေးပါမှရဒါ latest comment ဖြစ်တဲ့အတွက် bracelet exp minus 3 h square ပြီးရခါကြမှာ bracelet ကျွန်တော်က sign ကိုဒါ latest comment ဆိုရင်ဒီ bracelet လေးသုံးပြီးတော့မှကျွန်တော်ကဘာလို့ရှင်းတာလဲထည့်မှရမယ်အဲ့တော့ sign မှာ cube ပါရှင်းတာဖြစ်တဲ့အတွက် sin cap 3ပြီးရခါမှာကျွန်တော်တို့ function က x star oh sorry ကျွန်တော် 3 နဲ့တွက်ထားတာမသိအပေါ်ကအော် a နဲ့ပဲတွက်ထားရအောင်အဲ့တော့ h star ပြီးတော့ကျွန်တော်ပိုင်ရေးမယ်ပိုင်ကိုလည်း bash တက်ထည့်ရမယ် bash / pi ပြီးမှ speed တစ်ချက်ချရမယ် x ဆိုပြီးရေးမယ်ကျွန်တော်ရေးနေတဲ့ function ဖြစ်သွားရင်ဖြစ်ရတဲ့ dollar sign လေးပြန်ပိတ်မယ် quotation ထည့်မယ်ထည့်ပြီးတော့ win ပြန်ပိတ်လိုက်မယ်အဲ့တော့ဒီတိုင်းလေးကျွန်တော်ရသွားပြီအဲ့တော့သူ့ကိုကျွန်တော် save ပြန်လုပ်မယ် save ပြန်လုပ်ပြီးတော့ command window မှာဒီ arrays 1ကိုပြန်ရန်ကြည့်မယ်အဲ့တော့ဒီမှာပုံလေးကဒီတိုင်းရလာမှာဖြစ်ပါတယ်ခင်ဗျာအဲ့တော့သူ့ပုံကိုကြည့်လိုက်ရင်လည်းဒီမှာ y = exponent of minus 3 h square sin q ဒီ h star by h sorry ကျွန်တော် star ကြီးထည့်လိုက်လို့ star ထည့်စရာမလိုဘူးပေါ့နော် h by x ဆိုပြီးတော့ရေးมาဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်ပြင်ပေးမယ်8 by x တော့ဒီတွန့်ကွင်းလေးကျွန်တော်ပြောင်းကြည့်မယ်ဆိုတော့ထင်တယ် latest comment မှာတွန့်ကွင်းနဲ့ရေးမှာသူပါဝါဖြစ်သွားမယ်ထင်တယ်ဘာပြန်မရဘူးဗျမရဘူးဆိုတော့
လက်တဲဝင်မပြန်ထားလိုက်မယ်အဆင်းတူပုံလေးကဒီတိုင်းထွက်လာမှာဖြစ်ပါတယ်ခင်ဗျအဲ့တော့အာဒါပါလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ sub plot တုံးပြီးတော့ figure နှစ်ပုံကိုဒီကျွန်တော်တို့ figure တစ်ခုထဲမှာပုံနှစ်ပုံထည့်တာပေါ့နော်ပုံပုံထည့်တာကိုလည်းပြသွားတယ်ပြီးတော့ latest comment တုံးပြီးတော့ဒီမှာဆိုရင် pi ပေါ့နော် pi တို့ဒီ power ဆိုရင်လည်း x sin power 3တို့ x square တို့အဲ့လိုမျိုးလေးရအောင်မလုပ်သွားလဲဆိုလို့ရှိရင်ကျွန်တော်တို့ကရေးလိုက်တာဖြစ်ပါတယ်ခင်ဗျအဲ့တော့ကိုကတကယ်လို့ဒီမှာဆိုရင် exp နဲ့မလို့ချင်ဘူး e နဲ့ပဲလို့ချင်တယ်ဆိုရင်ဘာလို့ရေးကြမလဲအဲ့တော့ e နဲ့ပဲလို့ချင်တယ်ဆိုရင်တော့ပို့လွယ်တာပေါ့လေဘာလို့ကိုလိုချင်တာ e ဆိုတော့ e ပဲပြင်လိုက်အောင်မယ်ဒီနားလေးမှာဘာလို့လိုက်မှာလဲဆိုရင်ကျွန်တော် e လို့ရေးပြီးတော့ cap power လေးထည့်လိုက်မယ်ထည့်ပြီးတော့ save လုပ်လိုက်ပြီး save လုပ်ပြီးတော့ကျွန်တော်ပြန်ပြီးတော့ command window မှာ ldh1 ကို run ကြည့်မယ် run ကြည့်ရင်ဒီမှာအဲ e power ပေါ့အမှအဲဒီလိုဖြစ်နေဖြစ်နေတာလေးကိုကျွန်တော်အောက်မကျပဲအကုန် power ဖြစ်တော့အောင်ပြန်တင်မယ်အဲ့တော့ဘယ်လိုတင်မလဲဆိုလို့ရှိရင်ခုနကကျွန်တော်တုံးခဲ့တဲ့တုံးဝင်လေးကိုတုံးအောင် latest မှာက latest command ဆိုရင်တုံးဝင်က comment ပေးတဲ့အခါမှာအတုံးများတယ်ပေါ့နော်ကျွန်တော် latest ချတယ်ဒါဆိုရင်ဒီမှာ e power minus 3a square ဆိုပြီးတော့ရသွားပြီပေါ့အဲ့တော့ဒါပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာတော့ latest ကိုတုံးပြရတယ်ပြီးတဲ့အခါကျတော့ဘာကိုတုံးပြလဲဆိုလို့ရှိရင်အဲ sub plot ကိုတုံးပြရတယ်ပေါ့ဗျာပြီးရင် test function ကို test file ကိုတုံးပြီးတော့ဒီပုံနာမည်လေးဘယ်နားမှာထည့်မယ်ဆိုတာကိုထည့်လို့ရတယ်ဆိုတာကိုပြသွားတာဖြစ်ပါတယ်အဲ့တော့ဒီ file ကြီးကိုကျွန်တော်တို့ဘယ်လို save မလဲပေါ့အဲ့တော့ညာတော့ဖြစ်တော့ကျွန်တော်တို့ဒီ figure ကဒီ edit ထဲကဒီ copy figure ကိုယူပြီးတော့မှကျွန်တော်တို့ raw file ထဲမှာထည့်လို့ရတယ်ဒါကျွန်တော်နောက်တစ်ခေါက်ထပ်ပြောပါရစေ copy figure ယူပြီး raw file ထဲမှာထည့်လို့ရတယ်ဒီနည်းလမ်းကိုသုံးလို့ရတယ်ဒါမှမဟုတ်ရင်ဘယ်လိုလုပ်မှလဲ file ထဲကိုသွားမယ် file ထဲက save as ကိုယူမယ် save as ထဲမှာဒီထဲမှာကိုကြိုက်တဲ့ format တစ်ခုကိုယူမယ်ဥပမာညာတော့ဖြစ်ကျွန်တော်တို့က jpeg နဲ့ save တာများလို့ jpeg file ကိုယူပြီးတော့ save လို့ရတယ်အဲ့တော့အဲ့လိုတွေမဟုတ်ဘူးဆိုရင်တော့ဘယ်လိုလုပ်လို့ရလဲကျွန်တော်တို့ခုနကရေးခဲ့တဲ့ command လေးရှိတယ်အဲ့ဒီ command ရဲ့အောက်မှာဘာနဲ့တောင်းပါလဲဆိုရင်ကျွန်တော်တို့ print ဆိုတဲ့ command လေးသုံးမယ် space ချားမယ်ပြီးရင်ကျွန်တော်တို့ dash ဆိုတာလေးထည့်မယ်ထည့်ပြီးတော့ d j e p g ဆိုတဲ့အော် j p e g ပေါ့နော် j p e g ဆိုတဲ့ jpeg ဆိုတာလေးရေးမယ်ပြီးတော့ဒီမှာ2ကိုပုံနာမည်ကိုဘယ်လိုနဲ့တိုင်းချင်တယ်လဲဥပမာဆိုရင် ldh1 နဲ့ပဲသုံးမယ်ဆိုလို့ရှိရင်လည်း latest ldh1 ဆိုပြီးတော့ပဲပေးလိုက်မယ်ပြီးတော့သူ့ကို save လုပ်မယ် save လုပ်ပြီး command window မှာအဲ့ file ကိုပဲပြန် run ကြည့် run လိုက်ရင်ကိုယ့်ရဲ့ ldh1 ဆိုတဲ့ဒီ jpeg file ကဘာဖြစ်ပြီးတော့ဖြစ်သွားမှာလဲဆိုတော့ save ပြီးတာဖြစ်သွားမယ်ပေါ့အဲ့ဒါဆိုရင်ကျွန်တော်တို့ဒီထဲမှာရှာချင်းရင်ဒီ command window ရဲ့ဘေးနားမှာဒီမှာကျွန်တော်ဆိုရင် ldh1 jpeg file လေးရှိတယ်သူ့ကိုဖွင့်ချင်းရင်ဒါ jpeg file လေးပေါ်လာမှာဖြစ်ပါတယ်အဲ့တော့ဒီထဲကမဖွင့်မင်းနဲ့ကျွန်တော်တို့ဒီ raw file ထဲမှာကိုယ်ပဲထည့်တင်ထားတယ် map ထဲမှာကျွန်တော်ဆိုလို့ရှိရင်အဲဘာနဲ့တုံးထားလဲဆိုတော့အခု ldh နဲ့တင်ထားတယ် ldh1 ဒီမှာ figure လေး jpeg file လေးကိုရမှာဖြစ်ပါတယ်အော်ဒါတခါတည်းအဲ့လိုပုံစံနေနဲ့တင်လို့ရတယ်။အဲ့တော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်သူ့ကိုကျွန်တော်တို့က JPEG file နဲ့မတင်မင်းနဲ့ပေါ့နော် EPS file နဲ့လည်းတင်လို့ရတယ်။ဒီမှာဆိုရင်ဘာလို့လုပ်လိုက်မှာလဲဆိုလို့ရှိရင် DJ ဒီ D ရဲ့နောက်မှာ EPS လို့ထည့်လိုက်မှာနော် print D ပြီးရခါကျတော့ဘာထည့်မှာလဲဆိုလို့ရှိရင် EPS လို့ထည့်လိုက်။အဲ့တော့ EPS ပြီးရခါကျတော့ ldh1 လို့လုပ်ပြီးတော့ save လုပ်လိုက်မယ်။လုပ်လိုက်တဲ့ခါကျရင်ဒီမှာ command window မှာအဲ့ဒီကောင်ကိုပဲပြန်ပြီးတော့ run ကြည့်run ကြည့်တဲ့ခါကြလို့ရှိရင်ခုနကကျွန်တော်တို့စေထားတဲ့ matlab ထဲမှာ ldh1 ကို eps file လေးနဲ့သူစေထားလိုက်မယ်ဒီမှာပေါ့ဒီကောင်ဆိုရင် ldh1 ကို eps နဲ့စေထားတာအဲ့တော့သူ့ကိုဖွင့်လို့ရှိရင်ဖွင့်လို့မရဘူး eps file အဲ့တော့ဘာလို့ eps file နေနဲ့ကျွန်တော်တို့လုပ်လို့ရလဲဆိုလို့ရှိရင်ဒီ eps file ကိုကြတော့ခုနက latex software မှာတုံးလို့ရတယ်ဥပမာဆိုရင်ဒါ latex ပေါ့နော် latex မှာကျွန်တော် figure ထည့်ချင်တယ်figure ထည့်ချင်တယ်ဆိုရင် figure ထည့်တဲ့ command လေးတွေပေါ့ဒီမှာဆိုရင်ဒါ figure ထည့်တဲ့ command လေးတွေပါတယ်အဲ့တော့သူ့ကိုကျွန်တော် figure ထည့်ပြမယ်နော် figure ခုနကကျွန်တော်တုံးနေထည့်ရနေတော့ sorry figure ထည့်မယ် figure ထည့်မယ်ဆိုဒီမှာ upload ဆိုတာလေးရှိတယ်ကျွန်တော်တို့ဒီဟိုဟာမှာပေါ့ဒီကျွန်တော်တို့overleaf မှာ upload ဆိုတဲ့နေရာလေးကိုသွားပြီးတော့ခုနက ld1 hepa ဆိုတဲ့ file လေးကိုထည့်ပေါ့နော်
ဒါဆိုရင်ကျွန်တော်ထည့်လိုက်ပြီဒီမှာ ADS EBS ဖိုင်လေးကဒီထည့်ရောက်သွားရောက်သွားပြီးရင်ဒီမှာ comment ပေးလို့ရတယ်အဲ့တော့ figure ထည့်တဲ့ comment ရှိတယ် latest မှာအဲ့တော့ဒီမှာဆိုရင်ဒီမှာ figure ထည့်ထားတယ်အဲ့မှာကျွန်တော်က LDS 1ကိုထည့်ချင်နေဆိုရင်ဒီမှာဒီပေးထားတဲ့ဒီနေရာလေးပေါ့ဒီကျွန်တော်တို့ဒီနေရာလေး include graphic ပါညာဆိုတဲ့နေရာမှာဒီနေရာလေးမှာကိုထည့်ချင်တဲ့ file name LDS 1ဆိုတာလေးကိုရိုက်မယ် LDS 1ကိုရိုက်ပြီးကျွန်တော်ရဲ့ file ကဒီ platform ကို EPS file ဖြစ်ဆိုတော့ EPS လို့ထည့်မယ်ထည့်ပြီးတော့ save ဟော save တောင်ဖြစ်နေ EPS file ထည့်မယ်ထည့်ပြီးတော့ဒီမှာ recombine လေးပြန်လုပ်ကြည့်မယ်ဆိုရင်မှာခုနကကျွန်တော်ဆွဲထားတဲ့ပုံလေးရဒီ ladder ဆေးကိုရောက်သွားတော့အဲ့တော့ ladder ဆေးမှာထည့်ရင်ကျတော့ဒီ EPS နဲ့လည်းထည့်လို့ရတယ်ကိုက EPS မတုံးချင်ဘူးเนาะ EPS မတုံးချင်ဘူးဘယ်လိုလုပ်လို့ရလဲဆိုရင်ခုနကလိုပဲဒီ JPEG file ကိုထည့်လို့ရတယ်အဲ့တော့ JPEG file ကိုဘယ်လိုထည့်မှာလဲဆိုရင်ခုနကပြောခဲ့တဲ့ကျွန်တော်တို့ဘာကိုတုံးရမှာလဲဆိုရင် upload ဆိုတဲ့ file လေးကိုသွားရမယ်ဒီ upload လေးမှာသွားပြီးတော့ထည့်ရမယ်အဲ့တော့ခုနက JPEG file ကိုထည့်ချင်နေဆိုရင်ကျွန်တော်ကဒီမှာ ADS 1ပေါ့နော် ADS 1ကိုမထည့်တော့ဘူးကျွန်တော်ဟိုတနည်းဆွဲထားတဲ့ပုံလေးတစ်ခုဆွဲပြမယ် FG2 ကိုထည့်ပြမယ်အဲ့တော့ FG2 ကိုယူပြီးတော့ JPEG file လေးကိုထည့်လိုက်တယ်ဒါဆိုရင်သူ upload ဖြစ်သွားပြီဒီမှာရှာချင်းဒီမှာ FG2 ဆိုတာလေးရှိတယ်အဲ့တော့ဒီ FG2 ဆိုတာလေးကိုခုနကထည့်တယ်လို့မျိုးပဲဒီမှာကတော့ကျွန်တော်ပုံလေးပုံနဲ့ထည့်ထားတာဖြစ်တဲ့အတွက်နောက်တနည်းမှာပေါ့နော်နောက်ပုံတနည်းမှာကျွန်တော်ပြောင်းပြမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော် FG2 ပေါ့နော်ကျွန်တော် FG2 ဆိုတဲ့ JPEG file ပေါ့ JPEG file ဆိုရင်ပါလဲဆိုရင် GPS JPG sorry JPG JPG ဆိုတဲ့ကောင်လေးကိုထည့်လိုက်မယ်ထည့်ပြီးတော့ကျွန်တော်ဒီဘက်မှာ recombine လေးလုပ်ကြည့်မယ်ကျွန်တော် recombine လုပ်လိုက်တဲ့အခါကျတော့ဒီမှာဒီပုံလေးဝင်လာတာဖြစ်တယ်အဲ့တော့ JPEG ကိုလည်းထည့်လို့ရတယ် EPS file ကိုလည်းထည့်လို့ရတယ် latest မှာအဲ့တော့ကျွန်တော်တို့ကအဆင်ပြေတာကိုတုံးပြီးတော့တုံးလို့ရတယ်အဲ့တော့ EPS ကတော့ဒီ latest မှာထည့်တဲ့အခါတိုင်းမှာတုံးနေမှာဒါဆရာတို့ဆရာမတို့ကျွန်တော်တခါလေ latest အကြောင်းလေးနည်းနည်းပြောပြသွားတာပါနောက်ပိုင်းကျွန်တော်တင်နန်းပြီးသွားလို့အချိန်ရှိတယ်ဆိုလို့ရှိရင်ကျွန်တော် latest ကိုတရက်အချိန်ပေးပြီးပြောပြပြီးမှဖြစ်ပါတယ်ဟုတ်အဲ့တော့ဆရာတို့ဆရာမတို့အခုကျွန်တော်ပြောထားတာနဲ့ပတ်သက်ပြီးတော့မေးချင်တာရှိရင်မေးလို့ရပါတယ်ဟုတ်ဆရာဆမတို့မေးချင်တာရှိရင်မေးလို့ရပါပြီ MU လေးလောက်ပြီးမေးလို့ရပါတယ်အဲ့ခုနမေးရဆရာမပါရှင်ဟုတ်ကဲ့ခုန2014ရဇီးအစင်ပြေးသွားရဆရာဟောဟုတ်ကဲ့ဇီးနဲ့ပဲပြေးရဟောဟုတ်ကဲ့ပါခင်ဗျာကျန်သွားဟောဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါခင်ဗျာဟိုရပါတယ်ဗျာဟုတ်ဆရာဟုတ်ကဲ့ခင်ဗျာကျွန်မနေပါတယ်ဟုတ်ဟုတ်ကျွန်မဟာဆက်ပါလေ run ကြည့်တဲ့အခါကျတော့ one year ဟို one year ပေးတာကြာ string scalar augada vada massive billing interpret sentence လို့ပြောရတယ်ဆရာဟို y underscore n ကိုသူကအဲ့ဒါကို error ပြတယ်လို့ပြောနေဆရာလက်တွေ့ဆင်ရိုက်တဲ့ဟာလေဟုတ်ဆမ underscore နဲ့ dash နဲ့လွဲလို့တော့မရဘူးပြဆမ underscore ဆရာ underscore တော့မဟုတ်ဘူးဘယ်လိုပြတာဗျဆမဖတ်တော့ဟာကျွန်တော်အဲ့လိုကြီးတော့ line မမှတ်တတ်ဘူးကျွန်တော် string scalar or character vector massive valid interpreter sentence အဲ့ဒါကဘယ်လိုလဲဆိုရင် y underscore n ရေးထားတာအဲ့လိုပြဟုတ်စမ error တက်တယ်ဆိုရင်ခုနကကျွန်တော်ပြောသလိုလေးရှာကြည့်ပါဗျာသူ error value တက်တယ်ဆိုတာပြရတယ်ပြီးရခါကျရင်ကျွန်တော်အဲ့နာလေးကိုရောက်တဲ့ဒီလက်ပုံစံလေးပေါ်လာတယ်နှိပ်လိုက်တယ်ဆိုရင် error တက်နေတဲ့နေရာလေးကိုသွားကြည့်မယ်အဲ့တော့သူပြောတဲ့စာတန်းလေးနဲ့ဒီမှာဖြစ်နေတာလေးနဲ့နည်းနည်းရှင်းကြည့်လိုက်ရင်ကျွန်တော် error ကိုတွေ့နိုင်ပါတယ်ဗျာစမဟုတ်ဟုတ်ကျွန်မစက်မှာလက်မပြအောင်ဖြစ်နေတာဟုတ်ဟိုဘာမှလည်းဘာညမှာရိုက်တာလဲဆရာဟိုကအမှမပြအောင်ဘာနေမပေးဘူးဆရာဟုတ်ဟုတ် F5 မှာတော့မိုင်းမားတယ်လို့သူကမပြောဘူးဗျဒီ command window မှာ run လိုက်တဲ့အချိန်မှာဒါလည်းသူကအမားထွက်တယ်ဆိုရင်ဘယ်နာလေးမှာ error တက်နေတယ်ဆိုပြီးတော့ဒီ command window မှာ run မှာဒါလည်းသူက error လေးတွေထုတ်ပြတာပါဗျဟုတ်ပုံမထွက်လာခင်တာတူရိုက်ကြရတဲ့တယောက်ကပုံထွက်တယ်ဆိုမှမထွက်ဘူးဗျဟုတ်စမအတေချာစစ်တီပါဗျာဒီမှာဒီအကုန်လုံးရိုက်တာတူတယ်ဆိုတော့ဒီခါလေးကျရင်ကျွန်တော်တို့ကဒီမှာဆိုရင်ပေါ့နော်ဟိုမှာ def test ဆိုလို့ရှိရင်လည်းသူက default ဆိုတော့မှာ t တလုံးပါတယ် test မှာလည်း t တလုံးပါတယ်ဒီလို tt လေးဆက်နေအောင်ပါသူက t တိတ်တလုံးကြံခဲ့တာဆက်တခခုလေးလွဲထားတာဆက်ဆက်ကလုံးဝအလုံးမလုပ်ဘူးပေါ့နော်အဲ့တော့ဆရာမတကယ်လို့ဟိုသူက warning မှာဒီ error မှာလည်းတေချာမပြဘူးဆိုလို့ရှိရင်ဆရာမတလုံးချင်းစီတာပြန်တိုက်ကြည့်ပါဗျာဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဟုတ်ကဲ့ခင်ဗျာ
ကဲတခုမေးချင်ပါတယ်ဆရာဟုတ်ကဲ့ပါခင်ဗျာဟုတ်ဟိုလေ test location လေးကိုကျမတို့ပုံနေမှာထည့်တဲ့ခါကြရင်ဟုတ် test location ဒီဖို့ဟာကျမတို့ပုံရင်ဆွဲရမှာပေါ့နော်ဆရာဟုတ်ကဲ့ပါဗျာဟုတ်မှန်းမိထည့်ရတာဟုတ်ကဲ့ပါဆရာမဟုတ်အရင်မထည့်သွားဘဲနဲ့ပေါ့နော်ဆရာမတဏျာရမှာတောင်းပန်ကိုကထည့်သွားခြင်းနဲ့ဆိုတဏျာရအောင်အရင်မှတ်ထားလိုက်ပေါ့တီချာတာကတော့ကျွန်တော်တို့ဒီမှာအိတ်ဆန်မှုရှိရပေါ့နော်ကိုကထည့်လိုက်တယ်ထည့်လိုက်ပြီးတော့ခုနကလိုကျွန်တော်ဆိုဆွဲလိုက်တယ်အထာမကြောက်ဘူးမကြောက်ဘူးဆိုတော့ဗာပြန်လုပ်တယ် location ပြန်တယ်အော်ကိုကြိုက်တယ်လို့ပြင်လို့ရနေတာဖြစ်တဲ့အတွက်ကြောင့်မလို့အဲဒါကတော့ဒါပုံထွက်လာရင်မှတကယ်တမ်းတော့ပုံကိုထွက်လာပြီးတော့မှကျွန်တော်တို့ဘယ်နာထားရင်အဆင်ပြေမယ်ဆိုတာတိမှာပေါ့ဒီမှာတော့ဒါပုံလေးထင်ရဖြစ်တဲ့အတွက်သူကငကိုတဲ့သူကြည့်ပြီးသားဖြစ်နေလို့သူကတခါတည်းဘယ်နာမှထားဆိုပြီးပေးသွားတာပေါ့ဗျာအဲ့တော့ကျမတို့ကိုပါကိုကြတော့မှန်းမိထည့်ရမှာပေါ့နော်ဆရာကိုပါကိုကြတော့မှန်းမိထည့်ဒါမှမဟုတ်လေဆရာပုံကိုအရင်ဆွဲဒီ test command ကိုခြံထားလိုက်ပေါ့ဗျာခြံထားပြီးပုံကိုအရင်ဆွဲလိုက်ဆွဲပြီးသွားပြီဆိုတဲ့ခါမှာပုံထွက်လာတာကိုကြည့်ပြီးတော့မှဟောဒါဆိုရင်ဘယ်နှမထိုင်းရတာပဲဆိုပြီးတော့မှအဲ့ခါကျမှ test command ကိုပြန်ရရင်လည်းရပါတယ်ဗျာအဲ့ဒါပို့ပြီးတော့အဆင်ပြေမယ်လို့ထင်ပါတယ်ဗျာဟုတ်ဟုတ်ကဲ့ပါဆရာကျေးဇူးပါဆရာဟုတ်ကဲ့ပါခင်ဗျာဟုတ်ဆရာမေးလို့ရပါလားဟုတ်ကဲ့ပါဗျာရပါဗျာဆရာ wine level မှာ wine တန်ဖိုးမပေါ်ဘူးဆရာ wine level မပေါ်လားဘူးအဲ့ဒါဘယ်လိုဖြစ်လဲ wine level မှာဟုတ်ဆရာဘယ်နာမှာလဲပရမဘုဒ္ဓဝဟို line up ဟိုစနစ် 12.1 လဲလေ wine level ကိုရလိုက်တာ wine level တက်ထားတယ်အဲ့ဒါ wine level မပေါ်လားဟုတ်wine level တက်တာ wine level တက်လိုက်တာတက်လို့ရပုံလဲမှာ wine level မပေါ်ဘူးဟုတ်ကဲ့ပါဟုတ်ဒီအခုကျွန်တော်ဖွင့်ထားတဲ့ပုံလိုမျိုးပဲလားဗျာဟုတ်ဟုတ်တယ်အဲ wine ဆိုပြီးတော့လေတော့ပါ wine မပေါ်လား wine level တက်ထားရင်လည်း wine မပေါ်လားဟုတ်အဲဆိုတော့ကိုတစ်ချက်ပြန် run ကြည့်ပါဗျာဟိုကတခါလေ set error တက်တာလည်းဖြစ်နိုင်နေဗျာဟုတ်နှစ်ခါတော့ရှိပြီဆရာ runner မပေါ်လားဟုတ်ကဲ့ဗျာဟုတ်ကဲ့ဗျာဟုတ်ဒါဆိုရင် wide label မှာတစ်ချက်ကြည့်ပါဗျာ la တခါလေကျွန်တော်တို့ ble လို့ ble လို့တော်တော်ပေါင်းတက်တယ်ဗျာကျွန်တော်ဆိုလဲခဏခဏအဲ့ဒီ label ရအောင်ခဏခဏသတိထားနေရကျွန်တော် ble ရဲ့ရေးချင်နေအောင်ဘောနော်စိတ်ကိုအဲ့လိုနည်းနည်းသတိထားပြီးတော့ ble ရအဲ့လိုပြင်ပြင်တခါလေကျွန်တော်တို့အဲ့ဒီ error လေးတက်တယ်ဗျာဒီ command မှာ h label wide label ရေးတဲ့ခါမှာဟုတ်ကဲ့ဆရာမမအကုန်လုံးကျွန်တော် copy paste လုပ်ပြီးတော့ run လိုက်တာဟုတ်ကဲ့ဗျာဟုတ်အဲ wine label မပေါ်လာဘူးကျွန်တော်စကားဘယ်လိုဖြစ်တာလဲဒီ copy paste လုပ်တယ်ဆိုရင်တော့ဗျာဟိုဟာကျွန်တော်တို့အဲ copy paste လုပ်တယ်ဆိုရင်ကြတော့ဒီ test book ထဲမှာじゃသူက copy ယူလို့ရှိရင်အဖြေမထွက်အောင်လို့ဘာလုပ်ထားလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ apostrophe လေးတွေကိုသူကဒီလိုပြောင်းပြန်လေးနေသူပေးထားတယ်ကျွန်တော်တို့ရရင်ကြတော့တကယ်တမ်းအဟောအဲ့ဒါလေးပြင်တော့အဲ့ဒါလေးတစ်ချက်သတိထားကြည့်ပါဦးနော်ကျွန်တော်တို့တကယ်တမ်းရရင်တော့ဒီလိုလေးပဲထွက်တာအကောင်လေးတော့ပြန်ပေးရတယ်ဟုတ်ဟုတ်ဆရာဟုတ်တယ်ကျွန်တော်အဲ့ဒါလေးအကုန်ပြင်ပြရပြီကျွန်တော်ပြင်ပြီးတော့ကျွန်တော်အကုန်လုံးလုတ်လိုက်တယ်ပုံထွက်လာပြီးတော့အဲ့ wine level ပေါ်လာဩဟုတ်ကဲ့ wine level မှာ wine n ဆိုတော့ပေါ်လာဦးဟုတ်ကဲ့ဗျာဟုတ်ဘာရှင်းကြပါဆက်စီကောလံကိုပိတ်ခဲ့သေးလားဗျပိတ်ရတယ်စီမီကောလံဒီလိုစီမီကောလံမပိတ်ဘူးနေဟုတ်အဲ့ဒါကတော့မပိတ်ခင်ဘူး။အော်ဟုတ်ကဲ့ဗျာဟုတ်။အဲ့ဒါမပိတ်ခင်ဘူး။ဟုတ်။ကျွန်တော်အရင်လည်း55ကျောင်းကြီးပဲရှိသေးတယ်။ဟုတ်ကဲ့ဗျာဟုတ်အဲ့ဒါဆိုရင်တော့ကျွန်တော်ထင်တာတော့ခုနကပြောတဲ့ဟိုဆက် error ပဲဖြစ်ဖို့များမယ်ဗျာဒီဆက်ကတစ်ခါလေကြာရင်ကျွန်တော်တို့ဆက်တရား error တက်တယ်ဗျာဥပမာကျွန်တော်ဆိုရင်ဒီနေ့ကိုပေါ့နော်ဒီနေ့ကျွန်တော်ဌာနမှာတင်တဲ့အခါကျတော့ကျွန်တော်ဆက်မှာကဒီနောက်ပိုင်းပြီးခန့်ဒီနားလေးကကောင်အလုံးမလုံးဘူးဖြစ်နေတာဒီဆက်မှာအရင်ပြီးခဲ့တဲ့ကျွန်တော်2003လောက်အဆိုရင်လည်း2000မှာကျွန်တော် 3D curve ဆွဲတဲ့ခါကျတော့ပုံစံတစ်ပုံဆိုရင်အဲကျွန်တော်ဘလို့မှဆွဲပြလို့မရဘူးပေါ့နော်ဆရာအဲ့ batch 1မှာတော့ဆရာဆရာမတို့ဒီတိုင်းကိုယ့်အကူပဲစမ်းကြည့်ပါဆိုပြီးပြောလိုက်ရတာရှိတယ်ဒါအဲ့လိုတစ်ခါတစ်ချိန်ကျွန်တော်ဆက်ရဲ့ error အကြောင်းလို့ဆွဲမရတာလည်းဖြစ်နိုင်တယ်ခင်ဗျာဟုတ်ပုံမလာတာတို့ပါဟုတ်ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးပါဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဟုတ်ဆရာနည်းနည်းမေးလို့ရလားမသိဟုတ်ကဲ့ပါခင်ဗျာရပါတယ်ရပါဟိုကျမကလေဒုတိယပုံဆက်ဆွဲတော့လေဆရာအဲ့ဒီ
လာတက်တဲ့ရိုက်တဲ့စာလေးမပေါ်ဘူးဆရာဟိုအရှိဘက်မှာတော့ဒေါ်လာပြုတ်လိုက်တော့ကြတော့ပေါ်ပြီမယ်ပထမပုံမှာပေါ်ပြီမယ်ဒုတိယပုံမှာ y equal to exponential အဲ့ဒီ power လေးကိုထည့်တော့ဒေါ်လာနဲ့ကြတော့အဲ့ဒေါ်လာနဲ့ရိုက်တဲ့အတိုင်းပဲပေါ်တယ်ဒေါ်လာပြုတ်တော့လဲအဲ့ဒီဟာဟို power အနေနဲ့မပေါ်ဘဲနဲ့ cap တွေနဲ့ပဲကိုရိုက်တဲ့အတိုင်းပဲပုံနေတယ်ဆရာဟုတ်ကဲ့ပါခင်ဗျာဟိုဒေါ်လာဖြုတ်လိုက်ရင်တော့ဟုတ်တယ်ဗျာသူက cap တွေနဲ့ပဲပေါ်နေပါဟောဆင်မဒီအပေါ်မှာဒီ default interpreters လေးပေါ့နော်ဒီကောင်လေးက latest ဆိုတဲ့စာတန်းလေးဒီဟာလေးတစ်ချက်ဒီ line 5မှာတစ်ချက်မှန်တစ်ချက်စိတ်ပေးပါတယ်ပြီးရခါကျတော့ကျွန်တော်တို့ဒီ subplot ဆိုတော့ရေးတာဒီ x လေးပဲဒီအစင်လိုက်တိုင်းအခုကျွန်တော်ရေးထားတဲ့အစင်လိုက်တိုင်းဆိုရင်တော့သူကအလွယ်တကူမှန်ပါပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဒီဥပမာဆိုရင် whole of ကအပေါ်ရောက်နေတာလို့ဆိုရင်သူအဲ့တိုင်းထွက်ချင်မှာထွက်မှာဟုတ်ဆိုအပေါ်အကောင်နဲ့မဆိုင်တော့သလိုဖြစ်သွားမှာဟုတ်နည်းနည်းပြန်ရှင်းလိုက်ဟုတ်ကဲ့ပါခင်ဗျာဟုတ်တစ်ချက်လေးတော့ပြန်စစ်ကြည့်ပါလေဟုတ်ဟုတ်ကျေးဇူးပါရှင်ဟုတ်ကဲ့ပါခင်ဗျာဟုတ်ဟုတ်ဆရာမေးချင်လို့ရှင်ဟုတ်ကဲ့ပါခင်ဗျာဟုတ်ဟုတ်ဟိုလေး homework 3ကိုဒီညနေက submit လုပ်လိုက်တယ်အဲ့ဒါရောက်လားမရောက်လား line မကောင်းတော့ကောက်တော့လေး box လေးကစမလောက်ရှင်အဲ့ဒါဖတ်ပြောဟိုဟာ submit လုပ်ရမှာလားမသိဘူးอ๋อโอเคครับไม่ต้องไล่ดอกครับสมมุติครับอ๋ออะเคาท์ตัวนึงครับอะเคาท์ตัวนึงล็อกอินล็อกပြီးဝင်လာလားမသိဘူးဟုတ်တယ်ရှင်အဲ့ဆိုရင်အဲ့လိုပြန်ဝင်တဲ့ခါကျရင်တော့နောက်တစ်ချိန်ပြန်ပြီးတော့ submit လောက်มาလားဒါမှမဟုတ်ပြန်ပြင်มาလားအဲ့လိုစာလေးမေးတတ်ပါတယ်အဲ့တော့တကယ်လို့နောက်တစ်ချိန် submit လောက်มาလားလို့မေးတာတို့ဒါမှမဟုတ်ရင်ကို submit လောက်ထားတာကိုပြန်ပြင်มาလားတို့အဲ့လိုမျိုးမေးတဲ့စာလေးပေါ်လာတယ်ဆိုရင်တော့ဒါဆရာမတင်လိုက်တဲ့ file ကမရောက်သွားဘူးเนาะအဲ့ဒါဆိုပြန်တင်ရမှာပဲတကယ်လို့အဲ့လိုစာတွေတခုမှမပေါ်ဘူးမပေါ်ဘူးဆိုလို့ရှိရင်တော့ဆရာမဒီ submit ပြန်လုပ်ပေးရမှာပဲဟုတ်ဟုတ်ညီမအဲ့ box ကျလာလားမကျလာလားမသိကြလိုက်တော့လို့ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ကျွန်တော်ပြောသလိုပြအဲ့ဒီညောပြန်ဝင်လိုက်မယ်ပြန်ဝင်လိုက်တဲ့ခါကျရင်ကိုက account တခုတည်းဒီတခုတည်းကိုတုံးပြီးဝင်ထားတာဖြစ်တဲ့အတွက် तू ကထပ်မေးမှာနောက်တစ်ချိန် submit ပြန်လုပ်မှာလားလို့ तू မေးလိုက်မယ်ဒါမှမဟုတ်လို့ရှိရင်လည်းကိုအရင် submit လုပ်ထားတာကိုပြင်မာလားလို့လည်း तू မေးလိုက်မယ်အဲ့တော့နောက်တစ်ချိန် submit လုပ်မှာလားမေးပြီးဖြစ်စေကိုအရင် submit လုပ်ထားတာကိုပြင်မာလားလို့မေးပြီးဖြစ်စေဆရာမအရင်တစ်ခေါက်လုပ်လိုက်တဲ့ submit ကအောင်အောင်မြင်မြင်နဲ့ submit ဖြစ်သွားပါတယ်အဲ့လိုစာတွေလုံးဝမဝင်မင်းနဲ့ပထမတစ်ခါ submit လုပ်တယ်လို့ပဲ original အတိုင်းပြန်ပေါ်နေတယ်ဆိုရင်တော့ဆရာမဒါ submit ပြန်လုပ်ရမှာဖြစ်တဲ့အတွက် submit ပြန်လုပ်ပေးရမှာပါဗျဟုတ်哦好 ,OK, 姐好。OK, 吧看见吗好。ဟုတ်ဆောင်းဆမတို့မေးကြရှိမေးလို့ရပါလေဟုတ်ဆရာဆရာမတို့မေးကြရှိသေးလားမသိဘူးခင်ဗျာသိတော့ပါအောင်ဆရာဟုတ်ဟုတ်ကဲ့ပါခင်ဗျာဟုတ်ဒါဆိုရင်တော့ဆရာဆရာမတို့ဒီပေါ့နော် latest နဲ့အာရေးတာလေးကိုတစ်ချက်လေးကြည့်လေးချင်းကြည့်ပါခုနကပြောလို့ comment ဘယ်လိုပေးတာလဲမသိဘူးဆိုလို့ရှိရင် line ပေါ်ကနေရှာကြည့်ရင် comment ပေးတာလေးတွေတွေ့ရပါမယ်ပြီးရင် तू อ่ะ तू လဲဒီစာထဲမှာရှင်းပြထားတယ်ရှိပါတယ်ဥပမာဆိုလို့ရှိရင်ဒီစာမျက်နှာပေါ့နော်ဆရာဆရာတို့စာမျက်နှာဆက်ခွန်ပါဆိုလို့ရှိရင် तू ဟိုမှာ1 2 3ဆိုရဲဒီအချက်ကလေးနေပေါ့ဒီ example ကိုတွက်တယ်တွက်ပြီးသားရင်ဒီအောက်မှာ तू อ่ะ1 ကပါ2ကပါ3ကပါဆို तू ရှင်းပြထားတယ်ရှိတယ်အဲ့ဒါလေးကိုဖတ်ကြည့်ရတယ်ဒီ example တွက်တယ်ဆိုရင်လည်းအဲ့လိုပဲ example 12.2 တွက်တယ်ဆိုရင်ดูดิเอ็กซามาลีนี่เนี่ยสายเนี่ยดีสาลีดูบลูเยได้ဆိုတာလေးရှင်းပြထားတာရှိပါတယ်အဲ့တော့အဲ့ဒါလေးတွေဖတ်ကြည့်ပါဒီမှာဆိုလို့ရှိရင်သူ comment ပေးတဲ့ခါမှာ alpha beta gamma ကိုဘယ်လို comment ပေးရမလဲဒါ latest format အတွက်ပြောတာเนาะကျွန်တော်တို့ဒီ matlab မှာတော့ဒီ alpha beta gamma တွေကို matlab ထဲမှာတော့ရေးလို့မရဘူး latest format နဲ့ပဲရေးလို့ရတယ်ပုံအတွက်ပဲရတယ်အဲ့တော့ဒီဟာလေးတွေရေးလို့ရတယ်ဆိုတဲ့အကြောင်းသူပြောပြထားတာဖြစ်ပါတယ်အဲ့ဒါလေးတွေကိုတစ်ချက်
ဖတ်ကြည့်ပါပြီးရင်ကျွန်တော်တို့ရှေ့ရနေပြီးတော့ဒီနေ့ထည့်တင်ထားတာလေးတွေကိုတခြားဖတ်ကြည့်ပါမယ်ဘာဖြစ်လဲဆိုရင်ကျွန်တော်ဒီတပတ်ထဲမှာဒါမှမဟုတ်ဒီတပတ်ကုန်တဲ့အချိန်မှာ assignment တစ်ခုပေးမှာဖြစ်ပါတယ်အဲ့တော့ဆရာတို့ဆရာမတို့တင်ပြီးတလောက်အထိအကုန်လုံးပြန်ဖတ်ကြည့်ထားမယ်အဲ့တော့ assignment ပေးမှာဖြစ်တဲ့အတွက်ကြောင့်မလို့အဲကိုတင်ထားပြီးတမရတွေအားလုံးကိုပြန်ပြီးတော့လေ့ကျင့်ကြည့်ပါဒီစာလေးတွေကိုလည်းဖတ်ကြည့်ပါဆရာတို့ဆရာမတို့ဒီစာအုပ်လေးဖတ်ကြည့်ရင်ဒါကျွန်တော်တို့ဒီစာအုပ်ကအရန်ကိုရိုးရှင်းပြီးတော့လွယ်ကူတဲ့စာအုပ်လေးဖြစ်ပါတယ်ဟိုတချို့စာအုပ်လေးဆိုစာတွေအရန်များပြီးတော့ဟိုကိုလိုချင်တဲ့ target ကိုအမြင်မြင်မရောက်နိုင်ဘူးเนาะဒီကောင်ဆိုရင်ဒါမြင်မြင်နဲ့လွယ်လွယ်ကူရောက်နိုင်တာဖြစ်ပါတယ်အဲကြောင့်ဆရာတို့ဆရာမတို့စူးစမ်းကြည့်ပါအဲစူးစမ်းကြည့်ရင်အောင်မြင်မယ်လို့ထင်ပါတယ်အဲဆရာတို့ဆရာမတို့အားလုံးကိုမင်္ဂလာညချမ်းပါလို့နှုတ်ဆက်ရင်းနဲ့ကျွန်တော်တို့ဒီနေ့လက်ချောင်းတော့ဒီမှာပဲရန်နာလိုက်ပါခင်ဗျာကျေးဇူးတင်ပါတယ်ဆရာဟုတ်ပါခင်ဗျာဟုတ်ကျေးဇူးတင်ပါတယ်ဆရာဟုတ်ပါခင်ဗျာဟုတ်ကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဆရာဟုတ်ပါခင်ဗျာကျေးဇူးတင်ပါတယ်ဟုတ်ပါခင်ဗျာဟုတ်